ตีนซ้ําลาพยาตวยไนตะไว้อยู่ไร้ไล่ติตะโกมะไก่อโพถ่ายเมยยรณา ถ้าโดญาแลอยวยต้องมาတော့ไม่ไต่ไม่ไหนมาอีบัวสกั้นตีจามนวลดีลาปั้นมาลาสินญามาตาตีนซ้ําละพยาตวยไหนตะไว้อยวยไร้ไล่ติตะโกมะไก่อโพไทยเมยยรณา ဟုတ်ပါဘုံရဲ့အင်းချမ်းဆုံးချက်ပြေကံကိုစိတ်ရှင်လန်းလူတိုင်းချင်းသာငါဤတန်သာဆိုဒီမှာလက်ကဏ္ဍတော်နဲ့ဆွဲသူတို့လဲမဟုတ်ပါပါဖရာဓမ္မတရားတင်ယူခြင်းဘွားနာကြားခြင်းဤသာကိုဤတန်သာ ဘေမဟုတ်ပါသစ္စာမန်စွာအနစ်နာခံကမေတ္တာစေတနာနှလုံးသားလာနေအပြုံးစကားဆိုတာကိုယ်ကာယမြင်သာအမြကျူရွယ်ကိုတည်မှုဆောင်ရွက်ရာရရှိဘဝခုလိုမူချတာ ဟုတ်ပါငွေရဲ့အင်းချမ်းဆုံးချက်ပြေကံကိုစိတ်ရှင်လန်းလူတိုင်းချင်းသာနာဤတန်သာဆိုဒီမှာလက်ကဏ္ဍတော်နဲ့ဆွဲသူတို့လဲမဟုတ်ပါပါဖရာဓမ္မတရားတင်ယူခြင်းဘွားနာကြားခြင်းဤသာကိုဤတန်သာဆိုဒီမှာက ကဲဘယ်မဟုတ်ပါသစ္စာမန်စွာအနစ်နာခံကမေတ္တာစေတနာနှလုံးသားလာနေအပြုံးစကားဆိုတာကိုယ်ကာယမြင်သာအမြကျူရွယ်ကိုတည်မှုဆောင်ရွက်ရာရရှိဘဝခုလိုမူချတာ ဒါကူတို့ယူကြပါ Call up.
မကွာတရားရဖို့တရားနာကြွကြပါဗျို့တရားနာကြွကြပါဗျို့ကြောင်မို့စိတ်ချမြောနိဗ္ဗာန်စောဖိတ်မှန်ခေါ်လို့ဖိတ်မှန်ဘောသူဘုရားတကားဘုရားမတို့အမကွာတရားရဖို့တရားနာကြွကြပါဗျို့တရားနာကြွကြပါဗျို့တရားနာကြွတော်မူကြပါလေဗျို့မာရေးပရိသာများပေးဝေကမြစ်တာတွင်လဲပူအလာတိချွေကဘဝရေးစီယာသစ္စာတွင်လဲမချုပ်မာရေးပရိသာများပေးဝေကမြစ်တာတွင်လဲပူသံဃာဖုံဖုံတရားတခါသာဆုံးသာသနာပြုပါကုန်သံဃာဖုံဖုံတရားတခါသာဆုံးသာသနာပြုပါကုန်လူဘဝပုံသောခုခဏကြုံလို့ရင်ရှိ gain လုံးလာဆိုင်ကြစို့မန္တနာညွကွင်းလဲရှင်းလို့တန်တရာဝစီရဲ့ကင်းဘူးမန္တနာညွကွင်းလဲရှင်းလို့တန်တရာဝစီရဲ့ကင်းဘူးတရားတကားဖရာမတို့အမကွာတရားရဖို့တရားနာကြွကြပါဗျို့တရားနာကြွကြပါဗျို့တရားနာကြွတော်မူကြပါလေဗျို့ကြောင်မို့စိတ်ချမြောနိဗ္ဗာန်စောဖိတ်မှန်ခေါ်လို့ဖိတ်မှန်ဘောသူဘုရားတကားဘုရားမတို့အမကွာတရားရဖို့တရားနာကြွကြပါဗျို့တရားနာကြွကြပါဗျို့တရားနာကြွတော်မူကြပါလေဗျို့လာတိချွေကဘဝသစ္စာတွင်လဲမချုပ်ဓမ္မရေးပရိသာများပေးဝေကမြစ်တာတွင်လဲပုံအလားတည်းချွေကဘဝရင်းစရာသစ္စာတွင်လဲမချုပ်ဓမ္မရေးပရိသာများပေးဝေကမြစ်တာတွင်လဲပုံတန်တရားဖုံဖုံတရားတခါသာဆုံးသာသနာပြုပါကုန်တန်တရားဖုံဖုံတရားတခါသာဆုံးသာသနာပြုပါကုန်လူဘဝပုံသောခုခဏကြုံအချင်းရှိ gain လုံးလာဆိုင်ကြစို့မန္တနာညွကွင်းလဲရှင်းလို့တန်တရားဝစီရဲ့ကင်းဘူးမန္တနာညွကွင်းလဲရှင်းလို့တန်တရားဝစီရဲ့ကင်းဘူးဘုရားတကားဘုရားမတို့အမကွာတရားရဖို့တရားနာကြွကြပါဗျို့တရားနာကြွကြပါဗျို့မန္တနာညွကွင်းလဲရှင်းလို့တန်တရားဝစီရဲ့ကင်းဘူးမန္တနာညွကွင်းလဲရှင်းလို့တန်တရားဝစီရဲ့ကင်းဘူးဘုရားတကားဘုရားမတို့အမကွာတရားThank you.
မကုသဆင်းရဲများအားခြေတော်ဥခိုက်ရိုးရိုးသာလျှောက်ထားရပါလေဗျာ။အစီအစဉ်တွေရာတရဏဂုံသုံးပါးနဲ့ပြည်လာတော်များတို့ကိုခံယူဆောက်တည်ကြရေးဓမ္မဒေသနာတို့အားရိုးရိုးသာဖြင့်နိုင်ယူမှတ်သားကြရန်အစီအစဉ်နှင့်ရာဓမ္မကုသနှင့်လူနာပွဲရာတို့အားလူနာပူဆောင်ကြရန်အစီအစဉ်သုံးရာရေးဆက်ချက်အစီအစဉ်ဖြစ်ပါကြောင်းခြေတော်ဥခိုက်ရိုးရိုးသာလျှောက်ထားရပါလေဗျာ။အစီအစဉ်အားဆောင်ရွက်ပြည့်တော်မူပါဗျာ။တရားချက်ကဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဓမ္မဒေသနာတွေပါရုပ်သေးစွာနိုင်မှာတားကြရန်မင်္ဂလာချေရောက်ရှိပြီဖြစ်ပါတော့ကြတဏ္ဍကုသုံးပါးနဲ့တိလာတော်များတွေကိုခံရဆက်ပြီးနိုင်ကြဖို့ဩဃာရကရောကျိုးလို့ခင်ညီညာဖက်ဖက်ရှေ့ဖို့ကြောကြပါစို
ပေါ်ဒန္တရဏကိသံမိတတ္တယံပိဓမ္မန္တရဏကိသံမိတတ္တယံပိသံဃန္တရဏကိသံမိတတ္တယံပိဘုရားရဏကမဏံပရိပုဏ္ဏာမာနာပရိပုဏ္ဏာအနာတိပါဒာဝိရမတိဒိခာပဒံသမာတိယာမိမာနာတိပါဒာဝိရမတိဒိခာပဒံသမာတိယာမိအာဒိနာဒါနာဝိရမတိဒိခာပဒံသမာတိယာမိမာနာတိမေတုမိစ္ဆာစာရံဝိရမတိဒိခာပဒံသမာတိယာမိမာနာတိသာဝတံဝိရမတိဒိဋ္ဌာဝတံသမာတိယာမိသုရဝါဒဝိရမတိဒိဋ္ဌာဝတံသမာတိယာမိသုရမေရယပိဇာပမတတ္ထာနံဝိရမတိဒိဋ္ဌာဝတံသမာတိယာမိသုရမေရယပိဇာပမတတ္ထာနံဝိရမတိဒိဋ္ဌာဝတံသမာတိယာမိဣဓမ္မေသီလံဣဓမ္မေသီလံဣဓမ္မေပုညံဣဓမ္မေပုညံဒိဗ္ဗန္တတံဒိဗ္ဗန္တစေယောစေယောအတုအတုအပမဒိနာတမတိတံနာပိတပေါင်းတော်လို့တနာယီလောက်ကျင်ယူပြီးတော့မြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတို့ကိုနာယူကျင်ယူကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နဲ့2559ခုကိုကြာတကြီး1389ခုတစားမုံလာပြီးကျော်4ရက်2015ခု17ပိုင်း30ရက်တနင်္လာနေ့ညချမ်းခါကာလမှာကျောင်းတိုင်းဒေသကြီးတန်လျင်မြို့တဲပြူကျောင်းကျေးရွာတရမပါဠိတထမောတယဂိုင်းတော်ပရိယတိစာသင်တိုင်းတွင်မှတည်ထားတဲ့တရမပါဠိဓမ္မယုံတော်ပေါ်မှာဆင်းရဲခြင်းပါကြတဲ့ဓမ္မဒါနာဓမ္မပူဇော်တရားဝဲတွင်မှဓမ္မရောင်ကြီးဓမ္မဒါနာလုံခန်းကွယ်122မောဇံဘန်မိသားစုနဲ့အားစိန်ကံအလူရှင်များရဲ့ပင်စမခြင်းမြောက်ဆင်းရဲခြင်းမှာကြတဲ့ဓမ္မဒါနဓမ္မပူဇာတရားဝဲတယ်ဖြစ်ပါတယ်ဓမ္မဒါနမတ္တီလူရှင်များဖြစ်ကြတဲ့တခါကြီးဥထွန်ရှင်မိသားစုတစ်ဖက်သောမိဘများကိုအမှုထား၍ကိုအောင်မျိုးခိုင်မတ်ခိုင်ခိုင်မြင့်တမီလေးတင်းတော်တာမိသားစုတခါကြီးဥထွန်စိန်ကိုရည်စူး၍တဝါကြီးတော်အောင်တန်တာသမီးမက္ခေမောလိုင်ခမောမောသာမောင်ရန်နိုင်နဲ့မောရှင်ပန်းမိသားစုတမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညတရားနာပေးတဲ့ဘောင်တော်ဝန်တို့မြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါလေ။ဒီတော့ဒီကနေ့ညတရားတော်မြတ်ကိုနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့ပေသကောင်တရဝန်တို့ကိုအရှင်တို့ဗန္တရားဟောမှလည်းရှင်လို့ရှိရင်ခုတကနိဗ္ဗေဓမ္မဝရပါဠိတော်ဗုဒ္ဓဝတ်မှလည်းရှိတဲ့ဧရကပတ္တနာဂရာဇဝတ္ထုလို့တဏ္ဍာတိမထေရကြီးများကောင်းခြင်းပေးပြီးတော့မှတ်တမ်းတင်တော်မူခဲ့တဲ့ကာထာတော်မြတ်ကိုအခြေခံပြီးတော့ရှားနိုင်ခဲ့သောအခွင့်အရေးလို့တရားတော်ရှင်လေးပြီးပြီးတော့ပေးတော်ပြတော်တော်ကိုအရှင်တို့ဟောပါမယ်။ရှားနိုင်ခဲ့သောအခွင့်အရေးတဲ့။အခွင့်အရေးဆိုတာလေးနဲ့ပတ်သက်ပြီးတော့ဒီကနေ့ညဦးစားပေးပြီးတော့အရှင်တို့ပြောပါမယ်။အခွင့်အရေးဆိုတာရှားနိုင်ခဲ့တဲ့သဘောရှိပါလေ။ရှားလွယ်တယ်ခဏခဏရှားနေတယ်ဆိုရင်လည်းပဲအခွင့်အရေးလို့ပြောလို့ဖြစ်မှာမဟုတ်ဘူး။အခွင့်အရေးဆိုမှတော့တခါတရားမှလာဖြစ်ပေါ်လာတဲ့အနေအထားမျိုးပေါ့ဒီနေရာမှာဦးဇင်းတို့
ဘယ်လိုအခွင့်အရေးကိုရည်ရွယ်ပြီးတော့ရနိုင်ခဲ့သောအခွင့်အရေးလို့ပြောတာလဲဆိုရင်တူတူပြောရရင်တော့ဒုက္ခကတိချုပ်ငြိမ်းရာနိဗ္ဗာန်တည်ဟူသောတရားတို့တရားမြတ်ကိုမျက်မှောက်ပြုရာပြုကြောင်းအကျဉ်းလမ်းကြောင်းဖြစ်တဲ့မဂ်ကင်ရှင်မအကျင့်မြတ်တရားကိုကျင့်သုံးနိုင်ခွင့်ဆိုတဲ့ဒီအခွင့်အရေးကိုရည်ရွယ်ပြီးတော့ရနိုင်ခဲ့သောအခွင့်အရေးလို့ပြောတာဒုက္ခနိရောဓဂามိနိပฏิပဒါဒုက္ခကတိချုပ်ငြိမ်းရာနိဗ္ဗာန်သို့ဆက်ရောက်စေတတ်သောမဂ်ကင်ရှင်မတည်ဟူသောအကျဉ်းလမ်းမှဒီအကျင့်ကိုကျင့်သုံးနိုင်ဖို့ဆိုတာကမြတ်စွာဘုရားရဲ့အဆုံးအမတည်းဟူသောသာသနာ့နဲ့တွေ့ရမယ်။အသိဉာဏ်ရှိတဲ့လူသားတစ်ယောက်နဲ့ဖြစ်ရမယ်ပေါ့နော်။အဲ့လိုမျိုးအကြောင်းမျိုးမျိုးပြည့်စုံမှလာရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေနိုင်တဲ့အကျင့်မြတ်ကိုကျင့်သုံးနိုင်ဖို့အခွင့်အရေးရှိအောင်။ဒီအခွင့်အရေးလေးကလွယ်လွယ်ကူကူရတတ်တဲ့သဘောမဟုတ်ဘူး။နော်အလွန်တရာမှရနိုင်ခဲ့တယ်လို့မြတ်စွာဘုရားဟောပါတယ်။ဒါကြောင့်ဒီအခွင့်အရေးကိုရည်ရွယ်ပြီးတော့အရှင်တို့ရနိုင်ခဲ့သောအခွင့်အရေးလို့တရားဟောခြင်းလေးပြီးပြီးတော့ဟောမှာပါ။အဲ့တရားရဲ့ဒီကုန်းပိုင်းမှာအခွင့်အရေးဆိုတာရနိုင်ခဲ့တဲ့သဘောရှိတယ်လို့ပျက်စီးပျောက်ပြက်လွယ်တဲ့သဘောလည်းရှိတယ်ဆိုတာလေးကိုလည်းပဲသတိထားကြဖို့အဲ့ဒါလေးကိုလည်းပြောပါနော်။အခွင့်အရေးဆိုတာရနိုင်ခဲ့တဲ့သဘောရှိုံမျှမကဘူး။ပျောက်ပြက်လွယ်တဲ့သဘောလည်းရှိတယ်အခွင့်အရေးရပြီးရင်အဲ့ဒီအခွင့်အရေးကအတိုင်းအစမရှိကာလရှိလျားဆိုတာတည်နေတတ်တာမျိုးမဟုတ်ဘူးခဏနဲ့ကြောက်ွယ်သွားတဲ့သဘောပေါ့နော်ဒါကြောင့်အခွင့်အရေးဆိုတာရနိုင်ခဲ့တဲ့သဘောလည်းရှိတယ်ပျက်စီးလွယ်တဲ့သဘောလည်းရှိတယ်လို့စဉ်းစားမိဖို့လိုတယ်ဒီနှချက်ကိုစဉ်းစားမိရင်ဒကာဓမ္မတို့ဘုရင်တို့အတွက်ပါအမြတ်ရနိုင်တယ်အခွင့်အရေးကိုတန်ဖိုးထားပြီးတော့မြင့်မြတ်သောအကျင့်ကိုကျင့်သုံးလို့စိတ်ထက်သန်လာနိုင်နေပေါ့တကယ်ပြောရရင်အခွင့်အရေးကိုအခွင့်အရေးရဲ့တန်ဖိုးကိုနားလည်ပြီးတော့အသုံးချလို့တဲ့စိတ်ဒီအခွင့်အရေးလေးကိုလွယ်လွယ်ပျောက်ပြတ်မသွားအောင်အခွင့်အရေးကိုတန်ဖိုးထားတဲ့စိတ်ဒီထက်သန်လာနိုင်နေပေါ့နော်အဲ့ဒီလိုအခွင့်အရေးကိုတန်ဖိုးထားပြီးတော့တန်ဖိုးရှိတဲ့အလုပ်တွေကိုလုပ်ရင်းဖြင့်ဒီအခွင့်အရေးကိုအသုံးချနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပဲဒီတရားလေးကိုပေးတဲ့ပေါင်းတော်တော်ဦးရှင်တို့တွေဟောကြားရနားကြားရအောင်နော်ဦးဇင်းတို့ကြောင်းစိုးနေတာ15ရက်လောက်ရှိဟုတ်လားအဲ့တော့ဘုရားရှိခိုးတွေပါရရွတ်လည်းပဲတာယာနာပြောွယ်လည်းဖြစ်မှာမဟုတ်ပါအဲ့တော့ဦးဇင်းတို့တရားဟိုပဲတန်းပြီးတော့တခါလဲဟောလိုက်ကြရအောင်ဟမ်ကတာတွေပါရရွတ်လို့ရှင်တန်ခါဝင်သွားရောအဲ့တော့ဦးဇင်းတို့ပေးတဲ့ပေါင်းတော်တော်တို့လည်းလည်းတိခံပြီးတော့နိုင်ယူကြဖို့လုံမယ်ပေါ့နော်ရနိုင်ခဲ့သောအခွင့်အရေးတဲ့စတဲ့ပြီးတော့နိုင်ယူကြည်ညိုကြရအောင်နော်ဓမ္မဝရပါဠိတော်ဗုဒ္ဓဝတ်ထဲမှာမြတ်စွာဘုရားဟောထားတဲ့ကတ္တလေးတစ်ပုဒ်ရှိတယ်ကိသောဗုဒ္ဓနာကိသောမနုဿပတိလာဘောကိသမစ္ဆာနာဇီဝိတံကိစ္ဆံတတ္တမသာဝနာကိစ္ဆောဗုဒ္ဓနာမုပ္ပါရောတဲ့ကာတာလေးကအဓိပ္ပာယ်ကမပြောလဲဆိုတော့ကိစ္ဆောမနုဿပတိလာဘောမနုဿပတိလာဘောလူဖြစ်ကိုရဖို့ဆိုတာကိစ္ဆောအလွန်တရာမှခရင်နေတဲ့လူဖြစ်ကိုရဖို့ဆိုတာမလွယ်ဘူးတဲ့အလွန်တရာမှခရင်နေတဲ့ကိစ္ဆဆိုတဲ့ပါဠိစကားလေးကခဲရင်တယ်ညဉ့်ညင်းတယ်ပင်ပန်းတယ်မလွယ်ဘူးလို့အဓိပ္ပာယ်ရမနုဿပတိလာဘောလူဖြစ်ကိုရဖို့ဆိုတာကိစ္စောခဲရင်တယ်တဲ့လွယ်လွယ်ကူကူနဲ့ရတတ်တဲ့သဘောမရှိဘူးပေါ့နောက်ဒုတိယခဲရင်တယ်မလွယ်ဘူးလို့ပြောထားတာကဘာလဲဆိုတော့ကိစ္ဆာမစ္ဆာနာဇီဝိတံမစ္ဆာနာဇီဝိတံလူဖြစ်ကိုရပြီဆိုပြန်တော့လည်းပဲအသက်ရှင်ပြီးတော့နေခွင်ကလေးရဖို့ဆိုတာကိစ္စအလွန်တရာမှခရင်နေတဲ့လူဘဝမှာလူရလို့ဖြစ်လာပြန်ပြီဆိုတော့လည်းပဲရှင်တန်ခွင်ကလေးရပြီးတော့လူဘဝမှာအသက်ရှင်ပြီးတော့နေဖို့ဆိုတာကလည်းပဲမလွယ်ဘူးလေတတိနေမှာဦးရှင်တို့ပြေးတဲ့ဘောင်းတော်တို့လူဘဝဆိုတာရဖို့ခရင်နေဆိုရင်ပထမခရင်မှုနဲ့ပတ်သက်ပြီးတော့အငယ်တွေကစပြီးတော့ကြာဘုံနာဝများနေတော့လူတိုင်းစဉ်းစားဘူးလေပေါ့နော်လူဖြစ်ရဖို့မလွယ်ဘူးမနုဿတ္တဘာဘောဒုံလဘောအစရှိတဲ့ဖြစ်ကြာဘူးရ
ဖြမပြေကအကူချံပြေကအတစင်အသွားချင်းသာထိဝရပမာမှတ်ကြမယ်အစရှိတဲ့ဖြင့်ကြားဖို့တယ်မို့လားအလိုဝါရဖို့မလွယ်ဘူးဆိုတာတော့ကြားဖို့တယ်ပေါ့ကြားဖို့နောက်မှနေနေတာကဘာလဲဆိုတော့ဒုတိယမလွယ်ကူဘူးလို့မြတ်စွာဘုရားပြောထားတဲ့အချက်ကိစ္ဆာမစ္ဆာနာဇီဝိတလူဝါရပြီဆိုပြန်တော့လည်းပဲအသက်ရှင်ပြီးတော့နေဖို့ကလည်းမလွယ်ဘူးတဲ့ဆိုလိုတာကဒီရှင်းနေရတဲ့အနေအထားတွေကလည်းပဲလွယ်လွယ်ကူကူရှင်းနေရတာမဟုတ်ဘူးဒါသတိထားမိခဲ့တယ်လူတွေကအသက်ရှင်နေတာကိုလွယ်လွယ်လေးရှင်နေတယ်လို့အောင်းမိတာဒီရှင်းတန်ခွန်လေးရဖို့ဒီအသက်ကလေးမသေးဖို့အတွက်အကြောင်းတရားတွေဘလောက်တောင်များများပြားပြားထောက်ပံ့နေဖို့လိုအပ်လဲဆိုတာလေးကိုစဉ်းစားကြည့်ရအောင်ကြံမြတ်ဖြစ်တော့ကံစိတ်ဥတ္တအာဟာရအကြောင်းတရားပြည့်စုံမှရှင်ပြီးတော့နေနိုင်တာနော်တဲ့တဲ့လူငယ်လေးတွေနားတယ်အောင်ပြောရရင်တော့အစာတောင်မျိုးစုံနဲ့ကျွေးမွေးပြီးတော့မသေးအောင်လုပ်နေရတယ်။ဘဝစာမျိုးစုံနဲ့ဝိရှင်ပေးပြီးတော့မသေးအောင်လုပ်နေရတယ်။နော်ကျမကြီးမာညာအစာရှိတဲ့ဖြင့်အစာသာရရာဒီခန္ဓာကိုမသေးအောင်မပြည့်စည်အောင်တရားတော်မတော်ကြီးတို့တွေနှီးမျိုးစုံနဲ့ကျူစာထောက်ပံ့ပြီးတော့နေမှသာဒီရှင်သင်ဖို့ဆိုတာလေးကဖြစ်နေတာဒီရှင်သင်ဖို့မလွယ်ဘူးဆိုတာလေးကိုစဉ်းစားမိရင်ရှင်သင်နေရတဲ့အနေထားလေးကိုပို့ပြီးတော့တံပိုးထားနိုင်အောင်ဒါလေးကလွယ်လွယ်ရတာမဟုတ်ဘူးလောတရားခရခစီကျူစာထားရတာဆိုလို့ရှိရင်ဒါလေးကိုပို့ပို့ပေးပေးပျောက်ပြက်သွားမှာကိုနှမျောမယ်ပေါ့ခုလူတွေကတူတူကိုအသက်ရှင်နေရတဲ့အနေထားလေးကိုနှမျောရပါမသိမသိအတေးရကုန်သွားလည်းပဲအတူတူကုန်သွားတာပဲဒီမှာနှမျောရပါမှမသိဘူးတလကုန်သွားလည်းနှမျောရပါမှမသိဘူးတနှစ်ကုန်သွားလည်းနှမျောရပါမှမသိဘူးဘယ်ချင်းချမှဒီအတက်ကလေးရှင်တာကိုတိတ်တံပိုးထားလဲဆိုတော့ဒီကလေးရောက်တည်တော့မယ်ဆိုတဲ့အချိန်ကျရင်တော့အရန်ကြောက်လာတယ်ဗျာမသေးခြင်းဘူးအဲ့ဒီအချိန်ကျရင်တော့တချို့ဆိုလို့ရှိရင်တလလောက်လေးဆက်နေရဖို့အတွက်ဆယ်ရက်လောက်လေးဆက်နေရဖို့အတွက်စီဝါတွေကိုဈေးအများကြီးပေးပြီးတော့ဒီအသက်ကလေးကိုမသေးဖို့အတွက်အများကြီးဆွဲဆန့်နေကြတာမျိုးရှိဘူးလားရှိပါဘူးတို့လူတွေကတခါတလေကိုချင်းကစဉ်းစားကြည့်ချင်းမသေးခြင်းမို့အလွန်နေခြင်းနဲ့ဟိုတူတူကိုကိုဖဲနေခြင်းနဲ့ခိုင်နေရပါပြီနေတော့ဘာလို့မှလဲလို့ပြီးတော့အဲ့ဒီမိကုန်းကြတော့ဖြေစရာတိတ်ကောင်းကောင်းကလည်းမရှိဘူးနေပဲနေခြင်းနေတယ်နေရပြီဆိုတော့ဘာလို့မှလဲဆိုတဲ့မိကုန်းကြတော့အနှစ်သာရရှိရှိအတိတ်ပဲရှိရှိအဖြစ်တစ်ခုသိပြီးတော့မရှိဘူးဟုတ်လားဒါကြောင့်ပိဿကောင်းတော်ကောင်းတို့လူဘဝရဖို့ဆိုတာမလွယ်ဘူးဒါကတော့ရိုးနေအောင်ကြားဖို့လေပေါ့ခုဆက်ပြီးတော့မှတ်သားစေချင်တယ်ကလူဘဝရပြီဆိုရင်တော့လည်းရှင်းတမ်းပြီးတော့နေဖို့ရမှာမလွယ်ပြန်ဘူးဆိုတာလေးကိုမှတ်သားဖို့မလိုဘူးလားမှန်ပါပါအဲ့ဒါဝိရှင်းတော်မြတ်စွာဘုရားဒီကထာလေးမှာခဲရင်နဲ့မလွယ်ကူတဲ့အချက်၄ချက်ဟောထားတယ်ခုနှစ်ချက်ရှိပါတယ်နော်ကိစ္စမနုဿပတိလာဘောလုပ်ဖြေရဖို့ခဲရင်လေကိစ္စမစ္ဆာနာဇီဝိတံရှင်းသန်းနေဖို့ခဲရင်လေကိစ္စတတ္တမသဝနံသူတော်ကောင်းတရားစစ်မှန်တဲ့အစုံမသာသနာတွေဥတော်သူတော်ကောင်းတရားကိုနာယူခွင့်ရဖို့ဆိုတာလေခဲရင်လေမလွယ်ဘူးတဲ့ဒီအချက်ကိုလည်းပဲပိသက်ကောင်းသူတော်ကောင်းတို့ခဲရင်ဝင်ဝင်သဘောပေါက်အောင်စဉ်းစားမိဖို့လုပ်တယ်တရားနာတာများခဲရင်သလားကိုနာရှင်တဲ့ချိန်နာလို့ရတာပဲဒီခေတ်ကိုတောင်းတွေသည်တရားဝေတွေလည်းပုံမှန်ပေါ်စာဥတည်အနေနဲ့လည်းပုံမှန်ပေါ်ချိုက်တဲ့အချိန်မှာဖတ်လို့ရတယ်ကြည့်တဲ့အချိန်မှာနားထောင်လို့ရတယ်တရားနာဖို့ကိုမြတ်စွာဘုရားကကိစ္စအလွန်တရားမှခင်းရင်လည်းလိုတဲ့ကိစ္စမဟုတ်ဘူးလို့ပြောထားတာဘယ်လိုခင်းရင်လာလို့စဉ်းစားစရာရှိတယ်တရားနာယူခွင့်ရဖို့ခင်းရင်လည်းဆိုတာလေးကိုပေါ်လွင်ထင်ရှားဖို့အတွက်လေးခုမြောက်ခင်းရင်လည်းဆိုတာလေးကိုမှတ်သားကြည့်မှပိုရှင်းမယ်ပေါ့လေးခုမြောက်ခင်းရင်လာမှာပါတယ်လို့ကိစ္စဗုဒ္ဓနာမုတ်ပါတော့ဖျားတရှူတရှူလောကကြီးပွင့်လာဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးလေလွန်တရားမှာခင်းရတယ်။ဖျားပွင့်ဖို့ဆိုတာခင်းရတယ်။တကယ်စဉ်းစားကြည့်ရင်ဖျားပွင့်မှလာတယ်သူတော်ကောင်းတရားဆိုတာနာယူခွင့်ရတဲ့အတွက်ကြောင့်သူတော်ကောင်းတရားနာယူခွင့်ရဖို့ရာကဖျားပွင့်ဖို့ထက်တောင်ခင်းရတယ်လို့ဦးဇင်းကတော့အဲ့လိုဆိုခြင်းတဲ့။ဟုတ်တယ်ဟုတ်လား။အဖျားပွင့်လာလို့ဖျားကတရားတွေဟောခဲ့လို့အခုသူတော်ကောင်းတွေလက်ရှင်းကပ်ပြီးတော့အမျိုးမျိုးဟောပြောနေတော့လည်းပဲကိုယ်ကဒါကိုနာယူခြင်းသက်စိတ်ကရှိအောင်မှာဟုတ်တယ်မဟုတ်လားအဲ့တော့တရားနာဝင်ရဖို့ရာကဘုရားပွင့်ဖို့တဲ့တောင်းခေရင်လေးတယ်ဘုရားပွင့်ဖို့ခေရင်တယ်ဆိုတာတော့လူတိုင်းလက်ခံတော့ဘုရားတရှူတရှူပွင့်ဖို့အတွက်နော်အတော်ဆုံးပါရမီဖြည့်ရတဲ့ဘုရားလောင်းတော်မှာကာလဘလောက်ကြာတော့ဗျာ
လေးတဲ့ချင်းနဲ့ကဘာတဲ့တဲ့နောက်ဒါကကဘာအရေးအတွက်ကိုပြောတာကဘာပေါင်းလေးအတင်ချင်းနဲ့တသိန်းနောက်တကဘာတကဘာဘလောက်ကြာတော့ဘိတ်တူမှတ်သားဖို့မှာပါမြတ်စွာဘုရားတကရဟန်းတော်မြတ်စွာဘုရားကိုမေးတာရှိတယ်တကဘာတကဘာကိုဘလောက်ကြာတော့ပြောပြမှုမလွယ်ဘူးလို့မြတ်စွာဘုရားကမေးရှိတော့ဥပမာပေးဖို့တောင်းမဆိုင်အဲ့ဒီရဟန်းတော်မြတ်စွာဘုရားဘုရုမပေးတော်ဆုံးတော့အလေယာအနံအမြင့်တယုဇနာတွေရှိတယ်ကြောက်တုံးကြီးတဲ့တော့နော်အလေယာတယုဇနာကိုအရှင်တို့ကိုးမိုင်လို့ပြောကြတာလည်းရှိတယ်အနံတယုဇနာအမြင့်ကလည်းတယုဇနာဂျာရမကိုယ်နေတာအဲ့နေတာဘာမှမပါဘူးပဂတိကြောက်သားပဲပြီးတယ်ကြောက်တုံးကြီးတဲ့တော့အဲ့ဒါကိုအနှစ်တစ်ထောင်နေမှကာတိတိုင်းကဖြစ်တဲ့အလွန်နူးညံ့တဲ့အဝတ်ကလေးနဲ့တစ်ချိန်သွားပြီးတော့ပို့မယ်တဲ့အဲ့ဒီကြောင်တုံကြီးပန်းပြီးတော့ကုံသွားမယ်တကဘာဆိုတာမကုံသေးဘူးလို့ယေရှုဗျာအလိုဥမာပေးတယ်။ကကဘာတစ်ခုတီးလာပြီဆိုလို့ရှိရင်ပျက်စီးဖို့ဆိုတာအလွန်ကြာမြင့်စွာဆောင့်ရတယ်ဆိုတဲ့အနေထား။အဲ့လိုကဘာပေါင်း၄အသင်ချေနဲ့တသိန်းနဲ့ကဘာပေါင်းနော်တသိန်းဆိုတာကတကယ်တမ်းကကဏ္ဍမဖွဲ့တော့ပါဘူး။တသိန်းချေဆိုတာကမရေတွက်နိုင်လောက်အောင်ကြာမြင့်တဲ့ကနန်းအရေးထားတစ်ခုကိုဒါတင်ချီလို့ပြောတယ်။အဲ့ဒီအတင်ချီတင်ချီကိုဘယ်လောက်ကြာတော့ကနန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘယ်လောက်ရှိတော့ဆိုရင်တော့တည့်ရနောက်ကို၃ညအလုံး140ထည့်ရမယ်လို့ဒီလိုလည်းပဲမှတ်သားဦးတယ်။အဲ့ကြတော့ဧဖုစာရဲ့အထက်ကို၃ညအလုံး140ထည့်ကြည့်။ဟုတ်လား။အဲ့ဒါဘာရဲ့အရေးအတွက်တုန်းကဘာရဲ့အရေးအတွက်အဲ့လိုမျိုးလေးအတင်ချီနဲ့မှတသိပါရမီဖြည့်မှဘုရားဆိုတာဖြစ်တယ်ဗော။တပည့်ပွင့်လာဖို့အတွက်ခရင်တယ်ဆိုတာကိုပြောလိုက်ရင်သူတော်ဘုံတရားကိုနာယူဝင်ရဖို့ကပုလူတော်ခရင်သေးတယ်ဆိုတာထင်ရှားဘူးလားထင်ရှားတယ်။အဲ့တော့ဘိသာဘုံသူတော်တို့ဒီကထာလေးဖြင့်မြတ်စွာဘုရားကဒကာတော်တို့ကိုရင်တို့အခုရနေတဲ့အနေအထားလေးဟာဘလောက်ခေခေရင်ရင်နော်တိုက်တိုက်ဆိုင်ဆိုင်ဖြစ်ပေါ်နေတဲ့အနေအထားလေးလေးဆိုတာကိုမစဉ်းစားမိသေးဘူးလားစဉ်းစားမိသေးတယ်လူရှိဖို့ရဖို့ခရင်နေတဲ့ရှင်ဘုရားလည်းခရင်နေသူတော်ဘုရားနာယူဖို့ကလည်းခရင်နေဘုရားတစုပွင့်လာဖို့ကလည်းခရင်နေတဲ့ဒီကထာလေးကိုမြတ်စွာဘုရားပပုလို့ဟောတာလို့အကြောင်းရှိလို့မြတ်စွာဘုရားဟောတာအတ္တဝါဒပါဠိတော်မှာဟောထားတဲ့ကထာလေးဒီမြတ်စွာဘုရားအကြောင်းမဲ့ပြောခဲ့ဟောခဲ့တဲ့ကထာမပါဘူးပြောစရာအကြောင်းတွေတိုက်ဆိုင်လာလို့ဖြစ်ပေါ်နေတဲ့အနေထားနဲ့အံဝံကွင်ကြတဲ့ဒေသနာကိုမြတ်စွာဘုရားဟောတာ။နောက်ဂါထာဆိုတာကတော့တမလို့ပြောရရင်ရှို့လို့ရွတ်လို့ကောင်းတဲ့ကြပြာသဘောမျိုးပါ။ပါဠိလေးတွေကိုရွတ်လို့ရှို့လို့ကောင်းကြပြာအနေနဲ့နောက်ထံကတိုင်းကြအောင်ရှို့လို့ရတဲ့ကြပြာအနေနဲ့ဒါပါဠိကိုရေးစီထားတာကိုဂါထာလို့ခေါ်တာ။နောက်အခုဂါထာလေးကိုလည်းပဲမြတ်စွာဘုရားအကြောင်းရှိလို့ဟောခဲ့တာ။နောက်အကြောင်းဏ္ဍံဝတ္ထုဒါလေးကအရင်စိတ်ဝင်စားတဲ့အကောင်းဒီကဒါလေးဟောရခြင်းရဲ့အကြောင်းဏ္ဍံလေးကစိတ်ဝင်စားတဲ့အကောင်းပြည်တော်တော်တို့အားလုံးနေပါဒီအကြောင်းအရာကိုကြားဖို့ပြန်ဖြစ်တယ်ပြောလိုက်ရင်ဟောတို့ကြားဖို့တယ်လို့ဒီလိုဖြစ်မယ်ပေါ့နော်လူတိုင်းကြားဖို့တဲ့ဒီအကြောင်းအရာလေးကိုဘုရင်တို့ပြောမယ်နော်အဘလို့ပြောခြင်းတော့ဆိုတော့ဒီအကြောင်းအရာတွေမှာအလွန်လေးနဲ့တည်းမှတ်သားစရာကောင်းတဲ့အမျက်စွာဘုရားရဲ့ဒေသနာတွေအများကြီးပါများသောဖြင့်လူတွေကမှတ်သားကြပြီဆိုလို့ရှိရင်ဇလန်းဆန်ဆန်ဝိတုဆန်ဆန်ဒီလိုအကြောင်းအရာတွေကိုပဲကောင်းတဲ့ဆွေးအောင်မှတ်တယ်အဲ့ဒီမှာပါတဲ့နောက်တဘာဝကြတဲ့အိဗေရှိတဲ့တရားသားတွေကိုကြတော့များသောဖြင့်လူတွေဟာမေ့ပျောက်ကြကြတယ်ပေါ့ခုပြောခြင်းနဲ့ဦးဇင်းတို့ဇလန်းလေးထဲမှာမှတ်သားစရာသဘာဝကြရဲလေးနဲ့တည်းရသော်ပြရဲ့တရားတွေပါတယ်အဲ့ဒါကြောင့်မလို့ဦးဇင်းတို့ဒီကတည်းကဟောရခြင်းရဲ့အကြောင်းကိုလူတိုင်းကြားဖို့ပြင်မဲ့လို့ပြောလိုက်အောင်မယ်နော်ဦးဇင်းတို့ရသော်ပြရဲ့မပွင့်ခင်တုန်းကခေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးမပွင့်ခင်တုန်းကပွင့်တော်မူခဲ့တဲ့ဘုရားကကတ္တပမြတ်စွာဘုရားအဲ့ဒီကတ္တပမြတ်စွာဘုရားရဲ့သာသနာနောက်ပိုင်းမှာယဟန်တော်လေးတစ်ပါးဒီလန်ခရီးကိုလှေစီးပြီးတော့သွားတယ်အဲ့လိုသွားရင်းနဲ့ဦးဇင်းတို့လှေကလူးသွားတဲ့အခါကျတော့
လက်ကဆွဲမိဆွဲရနှမ်းဆွဲလိုက်တာဘေးမှာပိမ့်ပိမ့်လေးပေါက်နေတာရှိအဲ့ဒီပိမ့်ရွက်တရွက်ကိုလှမ်းပြီးတော့အဖျားလေးကိုဆွဲရနေလေလူးသွားတဲ့အချိန်ကပိမ့်ရွက်ကလက်ထဲပြတ်ပြီးတော့ပါလာရဟန်းဆိုတာတိရွက်မခုအောင်ဘူးလို့ပေးတယ်လို့ကြားဘူးပါလေဟုတ်လားအဲ့တော့အလွန်သေးနေတဲ့အဘအပြစ်တစ်ခုတင်တယ်ပေါ့အဲ့တော့ဒီရဟန်းလေးကဘလို့ရှင်းသားလဲဆိုတော့အာငါမသိတော့တဲ့အပြစ်ရှိတဲ့အလုပ်တစ်ခုတော့လုံးမေးသွားပြီဒါကလောကဖြစ်အနေနဲ့တော့မဟုတ်ပါအောင်ယေရှုဘုရားကမသိတော့ဘူးဆိုပြီးတော့ပြည့်ညတ်ထားတဲ့ဝိနည်းပြည့်အရာတင့်တဲ့အပြစ်ပေါ့အဲ့ဒါငါဒီအပြစ်ကလေးကိုယေဟန်တော်ဘာနဲ့တွေ့လို့ရှိရင်တော့ဒေသနာကြားမယ်တန်ရှင်းစင်ကြအောင်ရှင်းကြောမယ်ပေါ့ဘာမှပြောတော့တဲ့အပြစ်ကလေးမဟုတ်ပါအောင်ဒီအပြစ်ကလေးကအဲ့လိုဒေသနာကြားမယ်လို့သူစဉ်းစားထားပေမဲ့လို့နောက်တော့သူမေ့သွားတာအဲ့ဒီမိသွားတယ်ဆိုတာလေးကတစ်ချိန်မှာသူ့ကိုအနှောင့်အယှက်ပေးတယ်အဲ့ဒီမိမိပြောင်ပြောင်ဖြစ်နေတဲ့ကိစ္စလေးကဘယ်ချိန်ကျမှပေါ်လာတော့ဆိုတော့တကယ့်အချိန်ကျမှပေါ်လာတယ်အဲ့ဒီတကယ့်အချိန်ကသူ့ပြန်တော်မူလာတဲ့အချိန်မှပေါ်လာတယ်ပြန်တော်မူတော့မေးဆိုတော့ဩငါတစ်ချိန်လုံးကပြေလူလို့ဆွဲရနေတဲ့ပင်းရွက်ကလေးပြတ်သွားတာငါဒေသနာကြားမယ်လို့အောင်းပေးထားတာငါဒေသနာမကြားရသေးဘူးတဲ့နေပေါင်းတောင်းတဲ့ချီကြောင်သူမေ့နေ။အဲ့ဒါပြန်တော်မူပါလိကြပါအဲ့ဒါအမယံ။ကန်ဆိုးကျင်တော့အဲ့ဒီအချိန်မှာသူနားမှာယဟန်တပားမှမရှိဘူး။ဒေသနာကြားတယ်ဟာ။အဲ့တော့ယဟန်တော်တွေကစိတ်မကောင်းဘူးပေါ့နော်။ဘယ်မှလည်းသူမသွားနိုင်တော့ဘူး။ဘာမှလည်းသူမတက်နိုင်ဘူး။အဲ့ဒီအပြစ်ကိုမေ့ပြောင်းလိုက်နိုင်အောင်သူမှစွမ်းအားလည်းမရှိဘူးလို့ဆိုကြပါစို့။ဒါလေးကတဝဲနေတယ်ဖြစ်နေတယ်။ဒီကိစ္စလေးအဲ့မှာသူဆွဲခဲ့တဲ့ပင်းရွက်ကလေးကပဲတေဂာနီးမှာနမိတ်တစ်ခုအနေနဲ့စိတ်ထဲမှာစွဲပြီးအပင်းရွက်ကြီးပေါ်လာတယ်နမိတ်ထဲမှာစိတ်ထဲမှာအာယုံထဲမှာအဲ့တော့တေလဲတေရောအဲ့ဒီပင်းရွက်ကြီးနဲ့တူတဲ့ငကားကြီးသွားဖြစ်သေးတယ်စိတ်တည်းရဲ့စွမ်းတတ္တိနော်အဲ့တော့လုံးဝစိတ်မချမ်းသာဘူးဒီငကားမင်းကငါအနှစ်တနောက်ကာလကြာလာကလာကြအောင်ရဟန်းတရားကိုအထုတ်ခဲ့တယ်။ခူအားဟိတ်တရိษံမျိုးမှလာပြီးတော့ဖြစ်ရတယ်စိတ်မချမ်းသာ။နောက်တော့သူတမီးလေးတယောက်ရတယ်။နောက်တော့ကြီးရတယ်တဘာဝတရားတွေကလည်းပဲစမ်းကြင်ပေါ့နော်။တမီးလေးတယောက်ရတဲ့အခါကျတော့ဒီငကမင်းကလူလောကကြီးမှာဘယ်ဟပွင့်မပွင့်ဆိုတာကိုသိရအောင်ဆိုပြီးတော့ပါလို့လဲဆိုတော့ကင်းကမြစ်ထဲမှာမတူရဲ့အခွေကြီးပေါ်မှာတမီးလေးကိုကပ်ခိုင်းတယ်။ကပ်ခိုင်းပြီးတော့နှုတ်ကလည်းပဲဆူခိုင်းတယ်၊တခြင်းဆူခိုင်းတယ်။ဒါပေမဲ့အဲ့ဒီတခြင်းကအတိပယ်ပဲတခြင်းမဟုတ်ဘူး။အမေးပု္ပ္ပာတစ်ခုကိုဂါထာဖွဲ့ထားတယ်၊ပါဠိဂါထာလေးဖွဲ့ထားတယ်။တပ်ပင်ယုဒဉာဏ်ရှင်ဘုရားရှင်ကိုတော်မြတ်ကြီးတို့သာလည်းဖြေနိုင်တဲ့အမေးပု္ပ္ပာမျိုးဒီမိပု္ပ္ပာတွေကိုဒါတကယ်လို့ဖြေနိုင်တဲ့လူရှိမယ်ဆိုလို့ရှိရင်အဖြေမှန်သာဟုတ်မယ်ဆိုလို့ရှိရင်လောကမှာဘယ်ရောက်ပွင့်နေပြီလို့သူသိနိုင်မယ်ပေါ့ဒါဘယ်ရောက်ပွင့်မပွင့်ဆိုတာကိုစုံစမ်းတဲ့အနေနဲ့သူကအဲ့ဒီကထာလေးတွေကိုရွတ်ရွတ်ခိုင်းပြီးတော့တမီးကိုကပ်ခိုင်းတာတကယ်လို့အဖြေမှန်ကိုပေးနိုင်မယ်ဆိုလို့ရှိရင်ဆုလတ်အနေနဲ့ဒီငကမင်းသမီးလေးနဲ့တကွာစီတင်ချမ်းသာတွေကိုပေးမယ်လို့အဲ့လိုမျိုးကြေညာပြီးတော့နောက်ငကမင်းသမီးလေးကိုကပ်ခိုင်းတယ်ဆုခိုင်းတယ်အဲ့ဒါဦးဇင်းတို့လာတိုင်းလာတိုင်းလာပြေလာွယ်နေနေဆိုရင်အဲ့ဒါတော့လောက်တယ်။ကာလတွေကနှစ်ပေါင်းများစွာကြာညောင်းလို့သွားတယ်အဖြေမှန်ကိုပေးနိုင်တယ်လို့တရားမှမပေါ်အောင်။အဲ့ဒါတော့ထိကြားလာတော့ဆိုတော့ဦးဇင်းတို့ဘုရားရှင်ကိုရမေကြီးပွင့်လာတယ်။ဘုရားတဆူနဲ့တဆူကြားမှာမြေကြီးတည်ယူစနာတက်တယ်လို့ပြောတယ်လို့ကြားဝင်တယ်မဟုတ်လား။ကြားဝင်တယ်နော်။ဒီကြီးကတဖြည်းဖြည်းနဲ့မြင့်မြင့်လာကာလကြာဒါကြောင့်ဖြည်းတော့အကြောင်းအရာတွေကိုသိချင်လို့ရှိရင်ဒီကြီးကိုတူးဆွာပြီးတော့ကြည့်ရတာဒါကအလွန်ထင်ရှားတဲ့သတိပေါ့နော်ပြည်တော်စကိုင်းတောင်မှာဆိုရင်တချို့ကျောင်းတွေရဲ့ဟိုတိုင်းတွေကတဝက်လောက်ကြီးကြီးထဲမှာနစ်နေဟိုတိုင်းတွေကအောက်ထဲကိုဝင်သွားတာတော့မဟုတ်ဘူးကြီးကြီးတွေကပေါ်တက်လာတာဒါတော့အဲ့လိုမြတ်စွာဘုရားရှင်ကိုရမေကြီးပွင့်လာတော့သူကတော့လုံမြင့်လုံတိုင်းထုံးစံတိုင်းချက်ပြီးတော့လုံနေတာအဲ့ဒါဒီလိုနဲ့တစ်နေ့ရောက်တော့ရရှိကိုယ်တော်မြတ်ကြီးကတပည့်ကျွတ်တဲ့ညာကိုရက်ကိုဖြတ်ကျက်ပြီးတော့လောကကြီးကိုကြည့်တယ်။တကျွတ်တိုက်တဲ့တတ္တဝဝိနေယတွေဘယ်မှရှိသေးမရှိဘူးဘယ်သူကျွတ်မလဲဆိုတာမျိုးပေါ့။အဲ့လိုကြည့်တဲ့အခါကျတော့ဥဒ္ဒရလွတ်လဲဆိုတာကမြတ်စွာဘုရားရဲ့ညာတော်ထဲမှာပေါ်လာတယ်ကြက်။ဒ
ဒီလူတွေကအများကြီးလူငကမင်းသမီးလေးကိုရချင်လို့စီရင်ချမ်းသာတွေကိုရချင်လို့သူကလည်းသွားပြီးတော့ဖြေမယ်ပေါ့ဒါပေမဲ့သူ့မှာရထားတဲ့အဖြေကမှန်ကန်တဲ့အဖြေမဟုတ်ဘူးဒါနဲ့မြတ်စွာဘုရားကအဲ့ဒီဥဒ္ဒရလူတွေနာမဲ့လမ်းကနေဆောက်ဆောက်ပြီးတော့ရောက်ပြီးဆိုတော့ဥဒ္ဒရလူတွေကိုအနာကိုခေါ်ရင်စိတ်သာပဲသွားမလို့လို့ဒီလိုဒီကြောင့်ပဲဗျာငကမင်းသမီးလေးမေးတဲ့မိဘဆောင်ကိုသွားဖြေမလို့ဆိုတော့မိမဖြေမှန်းရှိလို့လားဆိုတော့သူ့အဖြေကိုပြောပြတော့မြတ်စွာဘုရားကဒါအဖြေမှမဟုတ်ဘူးတဲ့မင်းအဖြေမှန်ကိုရကြလို့ရှိရင်ငါသင်ပေးမယ်အဖြေမှန်ရမယ်ဆိုတော့သူအယံဝန်းတာတော့အဲ့ဒါနဲ့မြတ်စွာဘုရားကအဖြေမှန်ကိုသင်ပေးတယ်မေဃာတာကနှစ်ပုဒ်ဆိုတော့အဖြေကနာကလည်းနှစ်ပုဒ်ပေါ့အဲ့ဒီအမေဃာတာအဖြေဃာတာနှစ်ပုဒ်စီရဲ့အတိတ်ဘယ်ကိုအဓိကဦးဇင်းကပြောချင်တာနောက်ဇလန်းကိုအဓိကပြောချင်တာမဟုတ်ဇလန်းကတော့ပေးတဲ့ကောင်တော်တို့အလုံးကျဝနာမှာရှိထားကြပြီလားဟုတ်လားအဲ့တော့ဦးဇင်းတို့အဲ့ဒီအမေဃာတာအဖြေဃာတာတွေရဲ့အဓိပ္ပာယ်လေးတွေကိုမှတ်သားစေခြင်းပထမမေးတဲ့အမေဃာတာကဘာလဲဘုရားမမေးတဲ့အဘိက္ခာထာကဗာမေးထားတယ်ဆိုတော့ကိန္ဓုအဓိကတိရာဇာကိန္ဓုရာဇာရစိတ်တော်ကထံသူဝိရဇောဟောတိကထံဘာလောတိဟောစတိတဲ့အဓိပ္ပာယ်ကအမေးရအလွန်လေးနဲ့အလွန်လေးနဲ့တဲ့ဘေးကုန်းကိုလို့အလွန်လေးနဲ့တဲ့အဖြေကိုရမှာဘုရားတို့သာလည်းဖြင်းနေတဲ့ဘေးကုန်းဆုံးမှာတော့အဘလောက်လေးနဲ့မလဲဆိုမှန်းကြည့်လို့ရတယ်ပေါ့တပထမမေးကုန်းကဗာပြောတော့အဲ့ဒီကထာလေးမှာဘေးကုန်းလေးကိုပါပထမမေကုံးကပြောလို့ဆိုတော့ကိန္ဓုအဓိပတိရာဇာဘာကိုအစိုးရတဲ့လူဟာတကယ်မင်းအစ်စ်လေတဲ့နော်ကိန္ဓုဘယ်ရာကိုအဓိပတိအစိုးရတဲ့ပုဂ္ဂိုလ်လားဇာမင်းလို့ဆိုမလဲမင်းဆိုတာတိုက်တူပြည်သားရဲ့ဘုံမှာအစိုးရတဲ့ပုဂ္ဂိုလ်ဒါမင်းလို့ပြောတာဟုတ်ဘယ်ရာကိုအစိုးရတဲ့လူဟာတကယ်မင်းအစ်စ်လေတဲ့ယူယူတာမမင်းကိုဆိုလိုတာမဟုတ်ဘာကိုအစိုးရမှတကယ်မင်းလို့ဆိုရမလဲတဲ့ဒါကပထမမေးခွန်းနောက်ဒုတိယမေးခွန်းကကိန္ဓုရာဇာရစိတ်တော်တွေဘယ်လိုမင်းဟာကိလေသာရဲ့ကြီးကျော်နေတဲ့ရစိတ်တော်ရဇာဆိုကိလေသာမျိုးဣတရာဆိုတာအစိုးရတယ်လို့လည်းအဓိပ္ပာယ်ရတယ်အစိုးရခံရတယ်လို့လည်းအဓိပ္ပာယ်ရတယ်ကိလေသာမျိုးရဲ့အစိုးရခြင်းကိုခံရတဲ့လူတနည်းအားဖြင့်ကိလေသာရဲ့ကြီးကျုံဘယ်လိုမင်းဟာကိလေသာရဲ့ကြီးကျုံလဲမင်းဆိုတော့သူများပေါ်မှာအစိုးရတော့အစိုးရမယ်ပေါ့ဒါပေမဲ့ကိလေသာရဲ့ကြီးကျုံဖြစ်နေတယ်ကိုယ့်အထက်မှာလည်းအရှင်သခင်ရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့အဲဘယ်လိုမင်းဟာကိလေသာရဲ့ကြီးကျုံလဲတဲ့အဲဒုတိယမေးခွန်းပေါ့နားလည်းမထင်ပါဘူးနော်နောက်တတိယမေးခွန်းကဘာပြောတော့ဆိုတော့ကထံသူဝိရဇောဟောတိဘယ်လိုနေရာဖြစ်တန်ရှင်းစင်ကြယ်တဲ့လူဖြစ်မလဲတဲ့တနည်းအားဖြင့်ဘယ်လိုလူကိုတန်ရှင်းစင်ကြယ်တဲ့လူလို့ပြောမလဲဝိရဇ္ဇရဇ္ဇဆိုတာကိလေသာမြူဝိဆိုတာကင်းတာမြူကင်းတယ်ဆိုတော့တန်ရှင်းတယ်ပေါ့ခုတကမတော်ရှင်တို့ခန္ဓာကိုယ်ကိုရေနဲ့ပုတ်လိုက်မယ်တိုက်လိုက်ဆိုကြီးကြီးထွက်လာတာရှိတယ်မဟုတ်လားဒါကဘာလဲဆိုတော့မြူတွေတင်းနေလို့ခန္ဓာကိုယ်ကထွက်တဲ့ချွေးတွေနဲ့ရောပြီးတော့လာကြီးဖြစ်သွားတာမြူကင်းတယ်ဆိုတော့တန်ရှင်းစင်ကြယ်တယ်ဆိုတဲ့အဓိပ္ပာယ်မရဘူးလားကြားလိုက်ကထံသူဝိရဇောဟောတိဘလို့နေရာဖြင့်တန်ရှင်းစင်ကြယ်တဲ့လူဖြစ်မလဲတဲ့နော်တန်ရှင်းစင်ကြယ်တဲ့လူဆိုတာဘလို့လူပြောတာလို့ဒါတတိယမေခွန်းနောက်သုတ္တမေခွန်းကဘာပြောလဲဆိုတော့ကထံဘာလို့တိဥစ္စတိဘလို့လူမျိုးကိုလူမိုက်လို့ဆိုမလဲတဲ့လူမိုက်ဆိုတာဘလို့လူမျိုးလေတဲ့လူတွေကတော့ပြောရတယ်နော်လူမိုက်ဆိုတာဂျူပေါင်းနေတာမဟုတ်ဘူးတီဖို့မလွယ်ဘူးဆိုတဲ့အဓိပ္ပာယ်ခုဒီမှာမေးထားတယ်နော်လူမိုက်ဆိုတာလူလူမျိုးလေးတဲ့မေးဖို့မနေချက်လေးချက်နော်ဘာကိုအရှိုးရတဲ့လူဟာတကယ်မင်းအစ်စ်လေဘယ်လိုမင်းဟာကိလေသာရဲ့ကြီးကျွန်းလဲတန်ရှင်းစင်ကြယ်တဲ့လူဟာဘယ်လိုလူကိုပြောတာလဲလူမိုက်ဆိုတာဘယ်လိုလူမျိုးလေးတဲ့အဲ့ဒါကိုမြတ်စွာဘုရားကလူဖြည့်ပြတယ်ဆိုတော့ဥဒရလူတွေကိုသင်ပေးနေတာဟုတ်လားလူဖြည့်ပြတယ်ဆိုတော့သာတော်ရဒီပတိရာဇာရစ္ဆမတော်ဒစိတ်တော်အာရစ္ဆံဝိဇောဟောတိရစ္ဆမဘာလို့တိဟုတ်စတိ
ဖြေကတာအဖြေကတာလေးကနော်စာတော်တာဒီပိရာစာဒေါရ6ပါးကိုအရှုံးရတဲ့ပိုင်နေပိုင်နိုင်တဲ့နိုင်နေတဲ့ပုဂ္ဂိုလ်ဟာရာဇာမင်းဖြစ်ပေတယ်ဒေါရ6ပါးကိုအရှုံးရတဲ့လူပိုင်နိုင်တဲ့လူနိုင်နေတဲ့လူကဘာလဲတော့မင်းဖြစ်ပေတယ်ဒေါရ6ပါးလေးဒေါရဆိုတာတမန်တော်ပြောရင်တကားပေါ့တကားမတော်ဘုရင်တို့ရဲ့ဒီခန္ဓာကိုယ်ကြီးကိုဒေါရလို့ဆိုရဲတကားပေါ့ကြီး6ပေါင်းနဲ့တိရောက်တာပဂတိလူတွေနေတဲ့အိမ်လေးကြောင်းနေတကားပေါက်တွေနဲ့တိရောက်ထတာပဲမို့လားမှန်ပါဗျာတကားပေါက်တော့ဘာမှမပါဘူးဆိုဘယ်လိုဝင်နေပြီတော့မှန်ပါဗျာနော်အဲ့တော့လူတွေဝင်ထွက်သွားလာတယ်လေတွေဝင်ထွက်သွားလာတယ်ယာတိယာဝတ္ထုတွေဝင်ထွက်သွားလာနေတယ်တကားပေါက်ကနေပြီးတော့ဟုတ်လားမှန်ပါဗျာဒါဒီခန္ဓာအိမ်ကြီးမှာလည်းပဲတကားပေါက်တို့အရင်တို့တွေတကားပေါက်6ပေါက်နဲ့တိရောက်ထတယ်စကုဒွါရမျက်စိတကားပေါက်ဒေါတာဒွါရခန္ဓာဒွါရဇိဝဒွါရကာယဒွါရမနောဒွါရယေစီနာနာလေယကိုရှိအလုံးသိနော်အဲဒီတကားပေါက်6ပေါက်ကိုပိုင်နိုင်တဲ့လူနိုင်နေတဲ့လူတကယ်အစိုးရတဲ့လူကအဲ့ဒါမင်းပဲတဲ့တကားပေါက်6ပေါက်ကိုအစိုးရတယ်ပိုင်နိုင်တယ်ဆိုတာဘာပြောတာလို့ဥမာဆွေးကြပါစို့တကူကူမြင်လိုက်ရလို့စိတ်ထဲမှာຢာကဒေါသမောဟဖြစ်သွားတယ်ဆိုရင်ဒါမျက်စိတကားပေါက်ကိုမနိုင်ရရောက်တယ်ဒီမျက်စီတကားပေါက်ကိုအစင်းကဝင်ပြီးတော့ရှားကဆိုတဲ့ဆွေးမဲ့မှုနဲ့နှိမ့်ဆက်တယ်ဒေါသဆိုတဲ့မကျေနပ်မှုနဲ့နှိမ့်ဆက်တယ်ကိုယ့်ရဲ့မျက်စီလေးကိုကိုမနိုင်ဘူးဆိုတဲ့အတိတ်ပဲမြင်လိုက်ရလို့ရှားကဒေါသမောဟမဖြစ်အောင်ထိမ့်သိမ့်လိုက်နိုင်တယ်စောင့်ရှောက်လိုက်နိုင်တယ်စောင့်စည်းလိုက်နိုင်တယ်ဆိုရင်တော့ကိုယ့်မျက်စီကိုကိုနိုင်နေရောဒါမှမဟုတ်ဟောတဲ့လူရောနားတဲ့လူရောတယောက်မှနိုင်မှာမတူဘူးမျက်စီကိုနိုင်တဲ့လူအရှိသေးတယ်အဲ့တော့မြင်တာနဲ့ပတ်သက်ပြီးတော့ຢာကဖြစ်တယ်မြင်တာနဲ့ပတ်သက်ပြီးတော့ဒေါသဖြစ်တယ်ဟုတ်လားဓာတ်မျက်စီကိုမနိုင်သေးဘူးဆိုတဲ့လက္ခဏာကြားရတာနဲ့ပတ်သက်ပြီးတော့ຢာကဖြစ်တယ်ကြားရတာနဲ့ပတ်သက်ပြီးတော့ဒေါသဖြစ်တယ်ဒါဆိုရင်နားတကားပေါက်ကိုမနိုင်ဘူးဒီတော့ပြောလိုက်ရင်ပြည့်တဲ့တော့နော်အရေးပြအောင်ထင်မဲ့ပုံပေါ်လေးလို့အရင်ယုံကြည်ပါလေဟုတ်လားမြင်ရင်ကြားခြင်းနမ်းရှုခြင်းစားတော့ခြင်းတွေ့ထိခြင်းတွေ့ကြံခြင်းဆိုတဲ့အကြောင်းတရားတွေကြောင့်ရာဂဒေါသမောဟမဖြစ်အောင်ထိသိမ့်နိုင်ရမျက်စိနာနာလျာကိုရှိအဲ့ဒီဒေါသ6ပါးကိုအကြောင်းပြုပြီးတော့ရာဂဒေါသမောဟမဖြစ်အောင်ထိသိမ့်နိုင်တဲ့ပုံကိုဒေါသ6ပါးကိုအရှိုးရတဲ့လူနိုင်တဲ့လူသူဒီပဲတကယ်မင်းအစ်စ်ပဲဟုတ်လားယဟနာဖြစ်မှာတကယ်မင်းအစ်စ်ဖြစ်မယ်ဆိုတဲ့အဓိပ္ပာယ်ပါပဲဟုတ်ရဲ့လားတရားပေးတဲ့ဘောင်းတော်တို့ကိုကမင်းဖြစ်နေအရှင်သခင်ဖြစ်နေနေရတာလားဆိုတော့မဟုတ်ဘူးကြီးကျော်ဖြစ်နေနေရတာဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားကတကယ်မင်းအစ်စ်ဆိုတာဒေါရ6ပါးကိုအစိုးရတဲ့လူကိုပြောတာတဲ့ဒါပထမမေကုံးရဲ့ဖြေဒီလောက်နဲ့ပြီးပြီနော်နောက်ဒုတိယမေကုံးကဘယ်လိုမင်းဟာကိလေသာရဲ့ကြီးကျော်လဲ။အဲ့ဒီစကားလေးကနည်းနည်းလေးအရင်ကြီးမယိုးပေါ့နော်မဖြောင်းဘူးစကားကတော်တော်လေးစဉ်းစားရရစ္ဆမန္တောရစိတ်တော်တွေအဖြေကြလို့ဘာပြောတာတော့ရစ္ဆမန္တောတတ်မဲ့မှုရှိနေတဲ့ပုဂ္ဂိုလ်တတ်မဲ့မှုမကင်းတဲ့ပုဂ္ဂိုလ်ဟာရစိတ်တော်ကိလေသာမျိုးရဲ့ကြီးကျုံတယ်ကိလေသာမျိုးကတော့သူ့ကိုအစိုးရတယ်အဲ့ဒါကိလေသာရဲ့ကြီးကျုံမယ်လို့တိတ်ပဲပြောလို့မရဘူးလားကိလေသာမျိုးကတော့သူ့ကိုအစိုးရတယ်ဆိုတော့လေကိုယ်ကိုအစိုးရတယ်ကိုယ့်အထက်ကဘယ်သူရှိနေတော့ကိလေသာရှိနေတယ်ဒါပဲလူလူကိုပြောတာလို့ဆိုတော့ရစ္ဆမာတော့တမဲ့မောမှုကြီးဖြစ်နေတဲ့လူတမဲ့မောမှုမကင်းတဲ့လူတမဲ့မောတယ်ဆိုတာကမိမိခန္ဓာကိုယ်ကြီးရဲ့ပုံမှန်တမဲ့မောတာရှိတယ်။သူတော်ခန္ဓာကိုယ်ရဲ့ပုံမှန်တမဲ့မောတာရှိတယ်။သက်ရှိတမဲ့အရာဝတ္ထုတွေရဲ့ပုံမှန်တမဲ့မောတာတွေရှိမယ်ပေါ့အများကြီးပါပဲ။အဲ့လိုတမဲ့မောမှုကြီးရှိနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကိလေသာရဲ့ကြီးကျုံနေတယ်။ဘယ်လိုမင်းဟာကိလေသာရဲ့ကြီးကျုံလဲလို့ဆိုရင်တမဲ့မှုတွေရှိနေတဲ့ပုံပုံမှန်တယ်မင်းမဖြစ်ဖြစ်မင်းမဖြစ်ဘူးပဲဖြစ်ဖြစ်သူဟာကိလေသာရဲ့ကြီးကျုံပဲတဲ့ဒါလည်းနားလည်မယ်ထင်ပါတော့တမဲ့မှုတွေဖြစ်နေတယ်တမဲ့မှုမကင်းဘူးဆိုလို့ရှိရင်တမဲ့မှုကိုအကြောင်းပြုပြီးတော့မကျေနပ်ဘူးဆိုတဲ့ဒေါသတွေဖြစ်နိုင်တယ်ပနာလုံမှုတွေဝန်တုံမှုတွေရှင်းပြန်မှုတွေအဆရှိတဲ့ကိလေသာတွေနောက်ဆက်ပြီးအများကြီးဖြစ်နိုင်မလားဖြစ်နိုင်တယ်အဲ့လိုဆိုရင်အဲ့ဒီကိလေသာတွေခိုင်းတဲ့အတိုင်းလုပ်ရမယ်ပြောရမယ်တွေးရမယ်ဟုတ်ကိလေသာရဲ့ကြီးကျုံဖြစ်သွားတာဒါမှမဟုတ်ဦးနေကိုသွန်မိုးထားတာဘာလဲလို့မေးရင်ကိလေသာအဲ့ဒီ
ဲ့ဒီကိလေသာကဘာလို့နှောင်းဖို့တောင်ဆိုကိုကတက်မဲ့မှုမှမကင်းတာဘူးအဓိကကတော့မိမိခန္ဓာကိုယ်ကြီးရဲ့ပုံမှာတဏမာနဒိဋ္ဌိတို့ဖြင့်တွေ့တာကညှိနေတဲ့သဘောတွေမရှိဘူးလားရှိတယ်ဒါကြောင့်ဘယ်လိုမင်းဒီကိလေသာရဲ့ခြေချုံလဲလို့မေးရင်တက်မဲ့မှုမကင်းတဲ့သူတိုင်းဒီကိလေသာရဲ့ခြေချုံမေးတဲ့ဟုတ်ဒါဒုတိယဘေကောရဲ့အဖြစ်ရောနောက်တတိယဘေကောကထံသူဝေဇောဟောတိတန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်ကိုပြောတာလဲဒီနေ့အဖြစ်တန်ရှင်းစင်ကြအောင်ဘယ်လိုလုပ်ရမလဲဘယ်လိုနည်းအဖြစ်တန်ရှင်းစင်ကြယ်တဲ့လူဖြစ်နိုင်မလဲတတိယမေးခွန်းနော်အဲ့ဒါကိုမြတ်စွာဘုရားဘယ်လိုဖြေလဲဆိုတော့အာရိစ္ဆံဝေဇောဟောတိအာရိစ္ဆံတမတ်မှုမရှိတဲ့ပုဂ္ဂိုလ်ဟာဝေဇောဟောတိတန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်လို့ဆိုရမယ်တန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်ဖြစ်တယ်တမတ်မှုမရှိရင်တန်ရှင်းစင်ကြယ်တယ်လို့ပြောတာအလုံးငယ်လေးတွေလူလူလေးနားလည်အောင်ဦးဇင်ကအဖြောင်းအိပ်ပဲပြောပြတာနော်တမတ်မှုမရှိရင်တန်ရှင်းစင်ကြယ်တယ်ပြောင်းပြန်လာလိုက်ပေါ့တမတ်မှုရှိရင်တော့တန်ရှင်းစင်ကြယ်မှုမရှိဘူးဟုတ်လားတမတ်မှုရှိခြင်းမရှိခြင်းတမတ်မှုရှိတော့လည်းပဲတမတ်မှုအကြီးအသေးပုံမှာမူတည်ပြီးတော့တန်ရှင်းစင်ကြယ်မှုအကြီးအသေးအထူးအပအနည်းများဒီလိုကွာသွားမယ်ပေါ့ဟုတ်လားဒါကြောင့်မိသားပေါင်းသူတော်တို့တမတ်ချင်းတည်ပင်လေအညစ်အကြေးပဲအဲ့ဒီတက်မဲ့ခြင်းမရှိရင်အဲ့ဒါအငြိကြေးကင်းလို့တန်ရှင်းစင်ကြယ်တယ်လို့ဆိုရတယ်ဟုတ်။အဲ့ဒါတတိယမေကွန်ရဲ့အဖြစ်ဒီတော့ပြောလိုက်ပြီးသလိုဆက်ပြီးတော့စဉ်းစားနိုင်မယ်ထင်ပါတယ်နော်။နောက်လေးခုမြောက်မေကွန်ကပါပြောတော့ကထံပါလောတိယောစတိဘယ်လိုလို့ဟာလူမိုက်လဲ။အဲ့လူမိုက်ဆိုတာဘယ်လိုလို့ပြောတာတော့ဒီမေကွန်ရဲ့အဖြစ်လေးကတော့အားလုံးကိုထိတော့ခနဲ့တူတယ်ဟုတ်လား။လူမိုက်ဟာဘယ်လိုလို့လဲတဲ့ရစ္ဆံဘာလောတိယောစတိရစ္ဆံတက်မဲ့မှုရှိနေတဲ့ပုဂ္ဂိုလ်ဟာဘာလောအဲ့ဒါလူမိုက်ပဲအဲ့ဒီနားမှာဟောတဲ့လူရောနားတဲ့လူရောအဲ့ဒါဒီတေသာရအကုန်လုံးလူမိုက်တည်းလူမိုက်ဆိုတာတပ်ဖြတ်နေမှာသူတို့ပစ္စည်းမတရားယူနေမှာယူရင်းချက်တဲ့အကုသို့အမှုတွေကိုပြုနေမှာလူမိုက်လို့ပြောတာမဟုတ်ဘူးနော်လူမိုက်မှာအဆင့်အမျိုးရှိတယ်အလွန်ကြမ်းတမ်းတဲ့မိုက်ချင်းဖြစ်မိုက်တာရှိတယ်လို့လူလူညံ့ညံ့တိတ်တိတ်မှုပြီးမိုက်နေတာလေးတွေရောမရှိဘူးလားရှိတယ်။အရိယာတွေကိုထောက်ဆလိုက်ရင်ပုထုဇဉ်မှန်သမျှသည့်လူမိုက်ပဲလို့ပြောလို့ရတယ်။ဒီနေရာမှာဥစဉ်ရဲ့တက်မဲ့တာနဲ့လူမိုက်ဖြစ်ရရောလားလို့မေးတယ်ရှိရ။တက်မဲ့တာနဲ့လူမိုက်ဖြစ်မယ်ဆိုရင်တော့လူမိုက်တည်ကြည်နေမှာပဲလို့ပြောရင်ဟုတ်တယ်အဲ့လိုပဲပြောရမှာပဲလို့လည်းဖြေတယ်ရှိ။တော့ဒီနေရာမှာဥစဉ်တို့တက်မဲ့မှုတက်မဲ့မှုမကင်းရင်လူမိုက်လို့ပြောရင်တော့စိတ်ထဲမှာနေနေဒီဘဝမကြတဲ့အပိုင်းလေးတွေထပ်တလောက်ရှိကောင်းရှိမယ်ပေါ့။ဒါပေမဲ့ဒီနေနေဒီနားလည်အောင်ပြောပြစဉ်းစားရရှုဆောင်လေးပေါ့။ကိုကိုကိုရှင်းရအောင်လုပ်နေရဆိုရင်အဲ့ဒီလူကိုလူမိုက်လို့ပြောမလားပညာရှိလို့ပြောမလား။အဲ့ဒါတော့လက်ခံတယ်နော်။ကိုကိုကိုရှင်းရအောင်လုပ်နေတယ်ကိုကိုကိုဒုက္ခရောက်အောင်လုပ်နေတယ်ဆိုရင်ဒါလူမိုက်ပေါ့။ကိုကိုကိုမချမ်းမသာဖြစ်နေအောင်လုပ်နေတယ်ဆိုရင်ကိုလူမိုက်လို့ပြောမလားပညာရှိလို့ပြောမလားလူမိုက်လို့ပြောကိုကိုကိုရှင်းရအောင်လုပ်တယ်ကိုကိုကိုမချမ်းသာအောင်လုပ်တယ်ဒါလူမိုက်အဲ့ဒါတော့လက်ခံတယ်မဟုတ်လားအဲ့လိုဆိုရင်တက်မဲ့မောမှုရှိတဲ့လူဟာလူမိုက်ဆိုတဲ့စကားကိုလက်မခံလို့မရဘာဖြစ်လို့ဆိုတော့တက်မဲ့မောမှုရှိခြင်းကြောင့်ပဲဒုက္ခတွေဖြစ်နေရတက်မဲ့မောမှုတွေရှိခြင်းကြောင့်ပဲမချမ်းမသာတွေဖြစ်နေရတက်မဲ့မှုဒီဒုက္ခတွေကိုဖြစ်စေတယ်မချမ်းသာမှုတွေကိုဖြစ်စေတယ်ဒါကိုကိုကိုတက်မဲ့မှုဖြစ်နေတာဖြစ်နေအောင်လုပ်ချင်းဒီပင်လေတနည်းအားဖြင့်တက်မဲ့နေချင်းဒီပင်လေကိုကိုကိုဒုက္ခဖြစ်အောင်လုပ်နေတာကိုကိုမချမ်းမသာဖြစ်အောင်လုပ်နေတာလို့မဆိုနိုင်ဘူးလားမှန်ပါပါအဲ့လိုဆိုရင်တက်မဲ့မှုရှိတဲ့လူဟာလူမိုက်ဆိုတာကိုရှင်းသွားတာဟုတ်တယ်မဟုတ်လားဒီတက်မဲ့မှုကိုပဲအကြောင်းပြုပြီးတော့ချုပ်တတတာတွေကိုတာတွေအကုသို့ဒုစရိုက်တွေအများကြီးလုပ်တယ်အာဘိရဲ့အပင်ငယ်ရဲ့ရောက်ဟောကိုကိုကိုအကြီးအကျယ်ဆင်းရဲရွံ့နေအောင်ကိုရှင်းရမယ်ရှင်းရဲကိုလက်တက်လက်အောင်ဘုရားကိုတူးနေတာဒီလိုလူမျိုးကလူမိုက်ကိုပြောရင်ဘယ်လိုလူမျိုးကိုလူမိုက်ကိုပြောကြလဲစဉ်းစားပါနော်ဒါကြောင့်မိသားပေါင်းသူတော်ကတို့တမတ်မှုတွေကြောင့်ရှင်းရဲမှုတွေမချမ်းသာမှုတွေဆိုတာဖြစ်ကြရတယ်ဒါကြောင့်တမတ်မှုရှိနေခြင်းဒီအဲ့လူမိုက်ပဲအဲ့လူမိုက်မဖြစ်ချင်ဘူးဆိုရင်တော့အတမဲ့အောင်ကြိုးစားဖို့ပဲရှိဒီဒေသနာရတော့တမတ်ရင်တော့မဖြူမငမဲမခွဲကြဘူးအကုန်လုံးလူမိုက်ပဲဟုတ်တယ်မဟုတ်လားအေးဒါကြောင့်ပြည်သက်ပေါ်တော်လို့မိဂွန်လေးတွေကလေးနဲ့တို့အဖြေကလည်းပဲလေးနဲ့မှမရှိဘူးလားရှိတယ်နော်ဒါမျိုးဆိုပြန်ဖြေထားတာပဲဟုတ်လားအေးအဲ့တော့ပြည်သက်ပေါ်တော်လို့ဒါရ၆ပါးကိုအစိုးရတဲ့သူတွေတကယ်မင်းအစ်စ်ပဲ
တမမှုရှိတဲ့လူဟာကိလေသာရဲ့ကြီးကျုံပဲတမမှုကင်းတဲ့လူဟာတန်ရှင်းစင်ကြယ်တဲ့လူနောက်ဒုတိယခါတာဆက်ပြီးတော့အာယုံကျိုးချင်မယ်နော်အရှင်ပြေသွားပြီအရှင်ပြေသွားအာမဖြစ်တော့ပွေရစီအပြင်းတော့အတိတ်တွေလုတ်ပြတယ်နော်ဒါလည်းဒါဒုတိယခါတာမှာမေးထားလို့ဆိုတော့ကိနတုဝရှိတိပါလောကတန်နုတတိပန္တိတောယောဂခေမိကထာဟောတိတမေအခါဟိပုရှိတောပထမဂါထာလေးအဲဒုတိယဂါထာအမေဂါထာလေးကဒါပို့ပြီးတော့တောင်းနည်းနည်းတဲ့သဘောရှိတယ်ဒါပေမဲ့ဦးရှင်တို့လည်းစူးစမ်းပြီးတော့တိတိလောက်ကလေးရှင်းပြမှာပေးတယ်လို့လည်းပဲအာယုံလေးဆူဆက်ပြီးတော့နားလည်အောင်သဘောပေါက်အောင်နားယူကြအောင်နော်ဒီဂါထာရဲ့အဓိပ္ပာယ်ကပါပြောတော့ဆိုတော့ကိနတုဝရှိတိပါလောလူမိုက်ဟာဘယ်လိုတရားတွေကြောင့်မျောနေရတာလဲ။လူငယ်တွေကစိတ်မြင့်ဝင်စားမလားတော့မသိဘူး။တရားကလည်းလည်းနဲ့နေတရား။ဟုတ်လား။ကိနတုဝရှိတိပါလောလူမိုက်ဟာဘယ်လိုတရားတွေကြောင့်မျောနေရတာလဲ။တဲ့တဲ့ပြောရင်ဒါကမှမဟုတ်ဦးရှင်တို့ကုထုရှင်တွေဆိုတာမျောနေတဲ့လူတွေပဲ။လူမိုက်စင်ဝင်နေပေါ့နော်။တိစ္ဆာလေးပါအမှန်တရားကိုထုတ်ထွင်းပြီးတော့မတိသေးတဲ့အတွက်ကြောင့်ပညာရှိစင်ရင်တဲ့ကိုမဝင်နိုင်သေးဘူးဟုတ်လားတော့လူမိုက်ဟာဘယ်လိုတရားတွေကြောင့်မျိုးနေရတာလဲဆိုတော့ကိုယ်ဟာမျိုးနေရတယ်ဆိုတာကိုအရင်နားလည်မှဒီမေခွန်းလေးကိုသဘောပေါက်နိုင်တယ်ဒီမေခွန်းရဲ့အဖြေကိုလည်းပဲပြောတဲ့အခါမှာပို့ပြီးတော့သဘောပေါက်တယ်တက္ကမတို့ဦးရှင်တို့ပုထုရှင်ဘောဟာဆိုတာတကယ်တမ်းကအခုမျက်မြင်အနေထားမှာဘာကြီးပဲဖြစ်လို့နေနေမျိုးနေတဲ့လူတယောက်မျှလာဖြစ်တယ်မျောနေတယ်ဆိုတာကဆိုရမှာစို့ပြကြီးတစ်စင်းထဲမှာနော်အရှုထုအမိုက်ထုကြီးတထုံမျောလာတယ်ဆိုရပါလေ။အဲ့ဒီအမိုက်ထုကြီးဟာဘယ်တောင်တင်မယ်လို့လည်းမသိဘူးဘယ်ကန့်ကန့်မယ်လို့လည်းမသိဘူး။သူ့ရဲ့ဆက်ပြီးတော့မျောရမယ့်အနာဂတ်အနေအထားမှာဘာမှတေချာမှုရေရာမှုမရှိဘူး။သူမျောနေတယ်ဆိုတာအဲ့ဒါပဲ။အနာဂတ်မှာဘာမှတေချာမှုရေရာမှုမရှိခြင်းသည်မျောနေတဲ့အတွက်ကြောင့်မတေချာမရေရာဘူးလို့ပြောတာခုတက္ကမတို့ဦးရှင်တို့လည်းစဉ်းစားကြည့်မျောနေတယ်ဆိုတဲ့အချက်ကိုဦးရင်ခုပြောမယ်တစ်ချက်ကိုစဉ်းစားကြရင်ဖြင့်ထင်ရှားစေလိမ့်မယ်စိတ်တွေကလည်းဖြစ်ခြင်းလို့ဖြစ်နေတယ်မြင်မြတ်တဲ့စိတ်တွေရောယုံညံတဲ့စိတ်တွေရောဖြစ်ခြင်းလို့ဖြစ်နေတယ်အာယုန်လေးပေါ်မှာမူတည်ပြီးတော့အကြောင်းမျိုးမျိုးပေါ်မူတည်ပြီးတော့စိတ်တွေကလည်းဖြစ်ခြင်းလို့ဖြစ်တယ်ပြီးတော့ဒီခန္ဓာကိုယ်ကြီးကလည်းပဲတည်ခြင်းတဲ့ချိန်မှာတည်မယ်ပျက်စီးခြင်းတဲ့ချိန်မှာပျက်စီးမယ်အဲ့ဒီနှစ်ချက်ပေါင်းကြည့်လိုက်ဖြစ်ခြင်းလို့ဖြစ်နေတဲ့စိတ်ကြီးနဲ့တည်ခြင်းတဲ့ချိန်မှာတည်ရမယ့်လူတစ်ယောက်ဒီဘယ်နေရာဘယ်ဌာနဘယ်ဘဝကိုရောက်သွားမယ်ဆိုတာဘာမှမသိရဘူးအဲ့ဒါပါလေအဲ့ဒါမျောနေရကိုယ့်ရဲ့စိတ်ကလည်းပဲဘယ်လိုကောင်းရတဲ့စိတ်တွေပဲဖြစ်ရစေခဲ့လို့ကိုယ့်ကိုယ်ကိုယ့်စိတ်ကိုလည်းမပိုင်ဘူးမနိုင်နဲ့ပေါ့ဟုတ်လားပြီးတော့ဒီအသက်ကလည်းပဲဘယ်အချိန်ကောင်းတဲ့စိတ်ကလေးဖြစ်နေတဲ့အချိန်တည်မာလားသူမမကောင်းတဲ့စိတ်ဖြစ်နေတဲ့အချိန်တည်မာလားလို့လည်းမသိနိုင်ညာတော်ဖြစ်မှုထုစဉ်တွေဆိုတာဆွမဲ့မှုအရင်ကြီးကြတာဆိုတော့တေကလေးမှာဆွမဲ့မှုနဲ့ပဲတည်ကြရတာများတယ်ဆွမဲ့မှုနဲ့တည်ရပြီဆိုရင်တော့ကံအားတွေဆိုတာယုံညံ့တဲ့ဘဝတွေကိုရောက်ခြင်းတဲ့ဘဝကိုရောက်သွားကြမယ်တော့အနာဂတ်ရေးမှာဘာမှမတည်ကြမရေရာတဲ့အတွက်ကြောင့်ဘယ်တောင်းတင်မယ်လို့လည်းမတည်ဘူးဘယ်ကန့်ကန့်မယ်လို့လည်းမတည်ဘူးဒါအမှန်ပဲဟုတ်လားဒါကြောင့်ဒကာမတို့ဦးရှင်တို့တွေကဘလို့အနေထားမှာပဲရှိနေသေးလဲဆိုရင်မျောနေတဲ့အနေထားမှာပဲရှိနေဘာမှထောက်ရတီးရစုပ်စရာကြိုက်စရာဘာမှမရှိဘူးဟုတ်တယ်မဟုတ်လားအေးအဲ့လိုမျောနေတာဘလို့တရားတွေကြောင့်မျောနေတာလို့နဲ့ပို့ပြီးတော့ရှင်းအောင်ပြောရရင်ဘယ်သူကမျောလို့မျောသွားတာတော့ဒါပြောတာเนาะအဲ့ဒီမေကောเนาะကိနတုဝရှိတိပါလို့ဘယ်တရားကြောင့်လူမိုက်တရားမျောနေရတာတော့နောက်ဒုတိယမေကောကမပြောလို့ကထန်နုတတိပန္နိတော်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဟာအဲ့လိုမျောစီတတ်တဲ့တရားတွေကိုဘယ်ပုံဘယ်နည်းဖြစ်စီဖြစ်တာတော့เนาะလူမိုက်တွေကတော့မျောနေရတယ်ပညာရှိတွေကမမျောခြင်းတဲ့အခါကျတော့အဲ့ဒီမျောစီတဲ့တရားတွေကိုသူတို့ကဖြည့်ဆည်းမယ်ပေါ့အဲ့ဒါဘယ်လိုတရားနဲ့အဲ့ဒီမျောစီတဲ့တတဝါတွေကိုညှိုးနေတဲ့တရားကိုဖြည့်ဆည်းမလဲဟုတ်ဒီမိန်းကုန်းတစ်ခုက
ဆက်ဆက်မှုရှိတယ်နော်ဘာကြောင့်မျိုးနေရတာလဲမမျိုးကျင်ရင်ဘယ်လိုလုပ်မလဲဟောဒါပဲပထမမိကုံကဘာကြောင့်မျိုးနေရတာလို့ဒုတိယမိကုံကမမျိုးကျင်ဘူးဆိုရင်အဲ့ဒီမျိုးစီတဲ့တရားကိုလို့ဖြည့်ဆည်းမလို့ဒါဘဝတူကဘယ်လိုမေးတော့ကိလေသာကိုရှိသေးပါလို့လူမိုက်ဟာဘာကြောင့်မျိုးနေရတာလို့ကထဏုတ္တိပဏိတော်ပညာရှိကအဲ့ဒီမျိုးစီတဲ့တရားကိုဘယ်လိုဖြည့်ဆည်းမလို့ဟောနောက်တတိယမိကုံကဘာပြောလို့ယောဂခေမိကထဟောတိတံမေအခါရေးပုရှိတော်လေယောဂကုံနဲ့ပုပ်ကိုဆိုတာဘယ်လိုပုပ်ကိုကိုပြောတာလို့နဲ့အဲ့ဒါကိုအရှင်ဘုရားဖြေပါအဲ့ဒါကိုပြောပါတံမေအခါရေးပုရှိတော်အဲ့ဒီမေကုံကိုဖြေပါအဲ့ယောဂကုံနဲ့ပုပ်ကိုယောဂဆိုတာအဖြေကိုဖြေတဲ့အခါကျတော့ပြည်တယ်လို့ပိုရှင်းသွားလို့ပဲအဲ့ဒါနည်းနည်းလေးအာရုံစိုက်ပြီးတော့နိုင်ယူကြည့်မယ်နော်အဲ့ဒါဦးဇင်းတို့ဒုတိယအမေကတာကအမေဖို့ဆိုတာနှစ်ချက်ပါလို့ဆိုတော့သုံးချက်ပါနော်လူမိုက်ဒီဘယ်လိုတရားတွေကြောင့်မျောနေရလဲပညာရှိကအဲ့ဒီမျောတဲ့တရားတွေကိုဘယ်လိုဖြည့်ဆည်းကြလဲယောဂကုံနဲ့ပုပ်ကိုဆိုတာဘယ်လိုပုပ်ကိုကိုပြောတာလဲအဲ့ဒီမိကုံရဲ့ဖြေကိုမြတ်စွာဘုရားဘယ်လိုဖြေပြတော့ဥဒ္ဒရလူတွေကိုဘယ်လိုသင်ပေးတော့ဆိုတော့ဩဂိနဝုရှိတိဘာလောယောဂနုတတိပန္တိတောသဗ္ဗယောဂဝိတန်ယုတောယောဂခေမိတိယုရှိတိဩဂိနဝုရှိတိဘာလောဩဃ၄ပါးကြောင့်လူမိုက်တွေဟာမျောနေရတယ်တဲ့။ဟုတ်တယ်ကောင်လို့ကျွန်တော်ဘာလို့မျောနေရတာလို့အနာဂတ်မှာဥတ္တရာမရှိဘဲနဲ့မျောမိမျောရမျောနေရတဲ့အနေထား။ဘာကြောင့်မျောနေရတာလို့ဘာကြောင့်အနာဂတ်ရေးကမတေချာမရေရာဖြစ်နေရတာဒုံးလို့မေးရင်ဩဃ၄ပါးကြောင့်ဒီနေ့မှာဩဃဆိုတဲ့ပါဠိစကားလေးပမာလို့ဘယ်လိုလေးပဲရအောင်ဆိုတော့ရေလှိုင်းကြီးတွေရေဝဲကြီးတွေပဲရရည်ရဲကြောင်လာတဲ့လူကိုဆွဲပြီးတော့နှစ်တယ်။အဲ့ဒီရေလိုင်းကြီးတွေရေအရင်ကြီးတွေပြင်းထန်စွာဆီးဆင်းနေတဲ့ရေကြီးကြောင်ကြီးတွေကိုဩဃလို့ပြောတယ်။ဩဃတရာဟောရင်းမာကလွှမ်းကဖိတက်နှစ်မြုပ်တက်သည့်အရရက်ပင်ရေအရင်တိဤတွင်တမှုတတိသူဖြင့်ညီသူဆွဲညှိအပေထိတော်မိမိကိန်းရာတတ္တဝါကိုလွှမ်းကဖိတက်နှစ်မြုပ်တက်သည့်သုံးရသောလောဒိတ်မောကိုခေါ်လို့ဩဃအမိတည်းတဲ့ဟုတ်တမုဆိုကြီးရေးတာဘုညာဝရရုပ်တော်မှလည်းမတည်ဘူးလို့မအောင်မင်းနဲ့တေချာနာထားဟုတ်လားဩဃတရာဟောရင်းမာကလွှမ်းကဖိတက်နှစ်မြုပ်တက်သည့်အရရက်ပင်ရေရင်တည်းဩဃတရာရဲ့ဝိရင်တိတ်ပဲဤတွင်တမုသတိသူဖြင့်ညီသူဆွေညှိအပေထိအောင်အဲ့ဒီဥမာတိုင်းပဲတဲ့ညီလူဆွေညီအပေထိအောင်မိမိကိန်းရာတတ္တဝါကိုလွှမ်းကဖိတက်နှစ်မြုပ်တက်သည့်ဒီတရားတွေကိန်းလာဆိုအဲ့ဒီတရားတွေကဒီတတ္တဝါကိုအပေလေးပါးထိကြောင်းအောင်ဆွဲပြီးတော့နှစ်တက်မြုပ်တက်တယ်ညီလူဆွေညီအပေထိအောင်လွှမ်းကဖိတက်နှစ်မြုပ်တက်သည့်သုံးရသဘောလောဒိတ်မောကိုခေါ်လို့ဩဃအမိဒီသုံးရသဘောလောဒိတ်မောတယ်လောဆိုတာလောဘကိုပြောတာဒိဋ္ဌိဆိုတာကဒိဋ္ဌိကိုပြောတာမောဆိုတာကမောဟကိုပြောတာလောဒိဋ္ဌိမောအဲ့ဒါကဩဃ၄ပါးကိုတရားကိုခောက်ပြတာဩဃက၄ပါးဖြစ်နေပါလေနဲ့တရားကိုခောက်တော့၃ပါးပဲရဩဃ၄ပါးကဘာတွေတော့နှုတ်ထဲမှာအရာသင်ပြန်ရှိလိမ့်မလားမသိတရားမှလည်းမလွတ်ဘူးကာမောဃဘဝောဃဒိဋ္ဌောဃအဝိဇောဃကျန်တော့ရပါလေမှမှဆိုလို့မဆိုရဲတာနဲ့တူတာဟုတ်လားကာမောဂဘောဂဒိဋ္ဌောဂအဝိဇ္ဇောဂကာမောဂဆိုတာကကာမအာယုန်တွေကိုဆွဲလန်းတက်တဲ့လောဘကိုပြောတာဘောဂဆိုတာကတော့ဘဝကိုဆွဲလန်းတက်တဲ့လောဘကိုပြောတာတေဝကောက်ရင်သူတို့နှစ်ခုကလောဘတစ်လုံးနဲ့ရတယ်ကာမောဂကကာမပုံမှန်ဖြစ်တဲ့လောဘဘောဂကဘဝပုံမှန်ဖြစ်တဲ့လောဘဒိဋ္ဌောဂဆိုတာကတော့ထင်ရှားရှိတဲ့ယုံဉာဏ်ကိုပုဂ္ဂိုလ်တ attva ငါးသူတို့မှားရဲစွာထင်တဲ့တက္ကရာဒိဋ္ဌိကိုပြောတာအဝိဇ္ဇောကဆိုတာသစ္စာ၄ပါးကိုမသိတဲ့ဘောဟံကိုပြောတာခန္ဓာတည်ခြင်းရဲ့တို့မသိဘူးလောဘတည်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတို့မသိဘူးလောဘချုပ်ခြင်းတည်ဒုက္ခချုပ်ခြင်းဖြစ်တယ်လို့မသိဘူးလောဘချုပ်ပြီးတော့ဒုက္ခကြောက်အောင်တမတ္တိတိကောင်းဆောင်တဲ့မဂ္ဂင်၈ပါးကိုပွားများလိမ့်မယ်လို့အဲ့ဒါကိုမသိဘူးသစ္စာ၄ပါးကိုမသိဘူးအဲ့ဒီအဝိဇ္ဇာကိုတဲကိုကောက်တော့မောဟလို့ကောက်တယ်ဒါကြောင့်လောဒိတ်မောလို့ဆိုရရင်အနည်းချုပ်ပြီးရရေးတာနော်သုံးရသဘောလောဒိတ်မောကိုခေါ်လို့ဩကအမြည်တည်းတဲ့အဲ့တော့ဒကာတော်မတို့ဦးရှင်တို့ဥတ္တိယမဲ့
မျောခြင်းလို့မျောနေရတဲ့အနေအထားဘာလို့အဲ့လိုမျောနေရတာလို့ဝင်မေးရဲ့အဲ့ဒီလောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဒီတရားသုံးလုံးကြောင့်တနည်းအားဖြင့်ကာမောဟမောဟဒိဋ္ဌောကအဝိဇ္ဇာဆိုတဲ့ဩဃတရား၄ပါးကြောင့်မျောနေရတာမမောမှုတွေကြောင့်မျောနေရတာမာယွင်းမှုတွေကြောင့်မျောနေရတာမသိမှုတွေကြောင့်မျောနေရတာဟုတ်လားဘာလို့မျောရတာလို့မေးရင်အဲ့ဒီ၄ပါးကိုမျက်စိနဲ့မြင်ရမယ်ဉာဏ်ထဲမှာစဉ်းစားမိရကာမဘုံမမောရင်မျောရလိမ့်မယ်ဘဝဘုံမမောရင်မျောရလိမ့်မယ်ယုံနံကိုပုဂ္ဂိုလ်တ attva လို့ထင်မိရင်မျောရလိမ့်မယ်တစ္ဆာလေးပါးကိုမသိရင်မျောရလိမ့်မယ်ဒါပဲဒါကြောင့်လူမိုက်ဒီဘာကြောင့်မျောနေရလဲမေးရင်အဲ့ဒီဩဃတွေဘာကြောင့်မျောရလိမ့်တဲ့တရားမလို့အရင်တော့ဘယ်သူကမျောနေရလဲလို့မေးရင်အဖြစ်မှန်သိရမယ်ဩဃတွေဘာကမျောနေတာကထာလူတ္တိပဏိတော်တဲ့ပညာရှိကအဲ့ဒီဩဃတွေဘာဆိုတဲ့မျောတတ်တဲ့တရားကိုဘယ်လိုနည်းနဲ့ဖြည့်ဆည်းမလဲတဲ့ဒါကမမျောခြင်းဘူးဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့နိလန်ယောဂလူတ္တိပဏိတော်ရဲ့ယောဂဆိုတဲ့တရားနဲ့ဩဃဆိုတဲ့အဲ့ဒီမျောတတ်တဲ့တရားကိုဖြည့်ဆည်းပြရပယ်လွတ်ပြရယောဂဖြစ်အောင်ဩဃကိုဖြည့်ဆည်းရအဲ့တော့ယောဂဆိုတာဘာပြောတာလဲစာထဲမှာရေးတာတော့တဝိထိုးရပ်ပလက်ရေးချယောဂငရေကယောဂအဲ့လိုရေးတယ်နော်ဒီနေ့မှာအဲ့ဒီယောဂဆိုတာကဝိရိယကိုပြောတာတဲ့ပြင်းပြင်းထန်ထန်တက်တက်တန်တန်ကြိုးစားအထုတ်တဲ့ဝိရိယဘယ်လိုကြိုးစားတာတော့အကုသိုလ်မဖြစ်အောင်ကြိုးစားတယ်ကုသိုလ်ဖြစ်အောင်ကြိုးစားတယ်ပို့ပြီးတော့အခြေချက်ပြုံးမဆွဲမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေကိုပယ်နိုင်အောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေတိုးတက်ခိုင်မြဲအောင်ကြိုးစားတယ်တပတ်ကလည်းလုံးလာဝိရိယအဲ့ဒီဝိရိယကိုပဲအခုပါလို့ပြောတာယောဂလို့ပြောတာအဲ့ဒီယောဂကနေဆင်းသက်လာတာယောဂီတဲ့ဟုတ်ယောဂီဆိုတာအာထုတ်နေဘာအာထုတ်တာအကုသိုလ်မဖြစ်အောင်ကြိုးစားအာထုတ်နေတယ်ကုသိုလ်ဖြစ်အောင်ကြိုးစားအာထုတ်နေတယ်အဲ့ဒါကိုဘာလို့ခေါ်လဲယောဂီလို့ခေါ်တာသောပေါက်လားဗျာအဲ့ဒီယောဂဖြင့်ဒါကမှမဟုတ်ဦးဇင်းတို့ကိုဥတ္တရာမဲ့မျောပါသွားစေတဲ့ဩဃဒေဝကိုပညာရှိတဲ့ပုဂ္ဂိုလ်ဟာဖြည့်ဆည်းပါလေတဲ့ဟုတ်လားအဲ့တော့မမျောခြင်းဘူးဆိုရင်ကြိုးစားရမယ်ဝရိယရှိရမယ်တော့ဘယ်လိုဝရိယရှိရမှာလဲအကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်မဂ္ဂင်၈ပါးပွားများခြင်းသတိပဋ္ဌာန်တရားပွားများခြင်းစသဖြင့်ပြမစရိယမြတ်သောအကျင့်တွေကိုတသက်တဲ့ဝရိယနဲ့ကြိုးစားရမယ်ဒါကဒုတိယမေခွန်းရဲ့အဖြစ်เนาะလူမိုက်သည်ဩဃ၄ပါးဖြင့်မျောရတယ်ပညာရှိသည်ထိုဩဃ၄ပါးကိုယောဂဆိုတဲ့ဝရိယနဲ့ဖြည့်စည်ဖြစ်တယ်နားလည်းမထင်ပါနဲ့ဘာမှနားမလည်စရာမပါတော့ဟုတ်တယ်မို့လားဒီလောက်ကတော့နားလည်ပါဒါအပေါ်ရမယ်လေနောက်ဦးဇင်းတို့တတိယမေခွန်းယောဂခင်မီကထာဟောဒီတံပိအခါရေးပုံရှိတော့ယောဂကုနဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်ကိုပြောတာတော့အဲ့ဒါကိုဖြေပါတဲ့ဟောဒီကျမ်းကယောဂလားဗျာမီယောဂခင်မီယောဂကုနဲ့ပုဂ္ဂိုလ်ဒီယောဂကလည်းတုံးကခုနတုန်းကယောဂကိုရေးတယ်လို့ရေးတာပဲသူတို့ရပလိချာရောပြီးတော့ကာကရီကာထာယောဂအဲ့ဒါပေမဲ့ဒီယောဂနဲ့ခုနကယောဂကအတိပ္ပယ်ကမိုးနဲ့မြေကိုကြွားချဘာမတူခုနကတော့ယောဂကဝိရိယကိုပြောတာအခုယောဂကုံနဲ့ပုဂ္ဂိုလ်လို့ပြောတဲ့နေရာမှာအခုပြောတဲ့ယောဂကဘယ်လိုအတိပ္ပယ်ရတာဆိုတော့တတ္တဝါတွေနဲ့ဒုက္ခကိုအမြဲတမ်းရှင်တွဲနေတော့နော်အမြဲတမ်းဒုက္ခနဲ့မကင်းအောင်မကွာအောင်ပူတွဲပေးနေရှင်တွဲပေးနေတာကိုယောဂလို့ပြောတာတခုနဲ့တခုကောကတ်ပြီးတော့ကတ်လိုက်ပြီဆိုရင်အဲ့ဒါနှစ်ခုဟာကတ်သွားတာ။ခွာဖို့မရတော့ဟုတ်လား။အဲ့လိုပဲတခါတော့ဦးဇင်းတို့ကိုဒုက္ခတွေနဲ့ဆင်းရဲတွေနဲ့ပူကန့်နေအောင်ရှင်တွဲနေအောင်အမြဲတမ်းသူကရှင်တွဲနေစေတာကိုယောဂလို့ပြော။အဲ့ဒီယောဂကလည်း၄ပါးရှိတယ်တဲ့။ကာမယောဂ၊ဘဝယောဂ၊ဒိဋ္ဌိယောဂ၊အဝိဇ္ဇာယောဂ။ဟောက၄ပါးနဲ့အတူတူပဲ။တရားမှတ်နော်။ကာမယောဂတဲ့ကာမပေါ်မှာတက်မဲ့တဲ့လောဘဘဝယောဂဘဝပေါ်မှာတက်မဲ့တဲ့လောဘဒိဋ္ဌိယောဂတက္ကရာဒိဋ္ဌိဝိဇ္ဇာယောဂမောဟတော်တွေမောပဲသူလဲဒါပေမဲ့သူကျတော့ဘာလို့ယောဂလို့ခေါ်တော့ဒီတရားဒီတရားတွေကိုပဲမြတ်စွာဘုရားကနာမည်အမျိုးမျိုးနဲ့ဟောတာစိတ်ဝင်စားစရာမကောင်းဘူးလားမှန်ပါပါဘုရားအဲ့တော့ဘာလို့နာမည်အမျိုးမျိုးနဲ့ဟောတာတော့ဆိုတော့ဒီတရားတစ်ခုတည်းကပဲဒီရှုတော့မှကြည်တော့အတိပ္ပယ်ကတစ်မျိုးစွာတစ်မျိုးတော့ဒီရှုတော့အကြည့်တော့အိဗေကတမျိုးဆွမ်းအားတမျိုးအဲ့လိုဖြစ်တယ်ဟုတ်လားဒီလောဘဒိဋ္ဌိမောဟကိုပဲဟောကာမတဝဘဝတဝဒ
ိဋ္ဌာတဝဝိဇာတဝဆိုအာတဝတရား၄ပါးကြောင့်လည်းသူ့ပဲဩဃ၄ပါးလည်းသူ့ပဲအခုယောဂ၄ပါးလည်းသူ့ပဲဒီတရား၄ပါးကပဲဦးဇင်းတို့အရင်မူးသလိုလူတရားကိုမူးသွားစေတယ်လို့ပြောရင်တော့မြတ်စွာဘုရားအာတဝလို့ခေါ်တာပေါ့ဟုတ်လားရေလန်းကြီးတွေကြာလာတဲ့သူရေလန်းကြီးတွေကဆွဲနေတယ်လို့ဆွဲနေတတ်တယ်လို့ပြောရင်တော့ဩဃလို့ပြောတာပေါ့ဒုက္ခတွေနဲ့အမြဲတမ်းရှင်တွဲနေစီတယ်ဒုက္ခကနေမလွတ်စေရဘူးရှင်တွဲနေစီတယ်ဆိုတော့ယောဂလို့ပြောတာလူငယ်တွေနားလည်အောင်ရှင်းရှင်းပြောရရင်လူတယောက်ကခိုးမယ်ဆိုရင်သူ့ကိုဘာလို့ခေါ်သခိုးလို့ခေါ်မယ်ပေါ့အာခုယုံနေမကဘူးတိုက်မယ်ဆိုရင်တော့ဓမြလို့ပါခေါ်မယ်ပေါ့သခိုးဆိုတော့လည်းသူ့ပဲဓမြဆိုတော့လည်းသူ့ပဲသူ့ရဲ့လူရဲ့ကိုကြည့်ပြီးတော့ပြောတာအဲ့ဒီလူကဖရားတွေဘာတွေများထတဲ့အောင်မယ်ဆိုတော့ဘလို့ပြောဖရားတော့ကလည်းခေါ်မယ်ပေါ့ဟုတ်တယ်ပေါ့လားနော်လူတယောက်တည်းကပဲသူလုံးတဲ့လူရဲ့ကိုကြည့်ပြီးတော့နာမည်လေးတွေအမျိုးမျိုးရတာလောကကြီးမှာနော်နေရာမှာအနေနဲ့ပြောရဆိုရတာမရှိဘူးလားရှိတယ်လူရဲ့လေးကိုကြည့်ပြီးတော့ပြောတာခုလည်းပဲဒီတရားဒီတရားတွေကိုပဲသူတို့ရဲ့စွန့်ရင်တတိအမျိုးမျိုးကိုကြည့်ပြီးတော့မျက်စောမျက်ကနာမည်အမျိုးမျိုးပေးပြီးတော့ဟောတာဒါလူငယ်တွေနားလည်အောင်အရှင်းပြနော်အဲ့တော့ဦးဇင်းတို့ယောဂကုံနေဆိုတာအခုပြောတဲ့လောဘဒိဋ္ဌိမောဟကုံတာကိုပြောတာယောဂလေးပါကုံသွားတယ်ယန္တာပုဂ္ဂိုလ်ပြောတာအဲ့တော့ဘလို့ပုဂ္ဂိုလ်ဒီယောဂခေမယောဂခေမီပုဂ္ဂိုလ်မြည်တယ်လို့မေးတော့မြတ်စွာဘုရားကဘလို့ဖြေတော့တပ္ပယောဂဝိတန်ယုံတော်ယောဂခေမီတေဝစတိတဲ့တပ္ပယောဂဝိတန်ယုံတော်အလုံးစုံသောယောဂတွေနဲ့ကင်းကွာနေတဲ့ပုဂ္ဂိုလ်ကိုပဲအဲ့ဒါယောဂခေမီတေဝစတိယောဂကုံတဲ့ပုဂ္ဂိုလ်လို့ပြောတာလေဟောရွံ့ရွံ့လေးပါပဲအဲ့ဒီယောဂတွေနဲ့ကင်းနေတဲ့ကွာနေတဲ့လူအဲ့ဒီယောဂတွေမရှိတော့တဲ့လူဟာအဲ့ဒါယောဂခေတိပုဂ္ဂိုလ်ပါပဲတဲ့။နော်ယန္နာပုဂ္ဂိုလ်ကိုပြောတာပါဟုတ်လား။အဲ့ဒါဘိသဗောင်းတရောင်းတို့ဒီကထာလေးနှစ်ပုဂ္ဂိုလ်ဦးဇင်းကပြောရင်တော့အရင်ကြောင်းနေတဲ့ဝတ္ထုလေးကိုပြောပြနေတာဟုတ်လား။ဒါပြောတာလည်းခုမှတဏှာရေလောက်ရှိနေတာ။ရှားနိုင်လေသောအခွင့်အရေးလို့တရားကောင်းရှင်တတ်တာအခွင့်အရေးနဲ့ပတ်သက်ပြီးတော့ပြောတာလည်းနည်းနည်းပဲရှိသေးတယ်။ဟုတ်လား။ခုဥဒ္ဒရလူလင်ကိုမြတ်စွာဘုရားကသင်ပေးတာ။သင်ပြီးတော့ဥဒ္ဒရာလူလင်ကအဲ့ဒီအဖြေကတာကိုနာယူရင်းနဲ့မှတ်သားရင်းနဲ့ဘောတဗံဖြစ်တယ်တဲ့။ဟော။နော်။အဲ့ဒီမှာသူငါမင်းသမီးလေးရှိတဲ့နေရာကိုသွားပြီးတော့ဖြေတယ်တို့ပြောကြပါစို့။ကြားရတဲ့အခါကျတော့ငါမင်းကြီးကဝန်တာနွန်းလို့လောကမှာဘုရားပွင့်ပြီ။ဝန်တာနွန်းလို့သူ့ရဲ့အမီးကိုရေထဲကိုရိုက်ခတ်။အရှင်လိုင်းကြီးတွေထလာပြီးတော့ကမ္ဘောမှာရက်ကြည်နေတဲ့လူတွေတချို့ရေထဲပြုတ်ကြတယ်လို့ဆိုတာ။ဒါပေမဲ့ငါမင်းကပဲမပြင်းနဲ့เสียไปแล้วกรรมก็เปลี่ยนตินเลยรู้สึกลุงเรียนนี่เนี่ยดาเรียกดานายีนี่มาว่าลูกไอ้โหลไม่สิ้นลาได้จริงเนาะลูกอาจารย์มากูไม่ติดไหนในอย่างเนี่ยอลอนจีมาเจียนชวนชื่อเลยชวนน้าเลยอ่ะกูโกโกยังนี้อึดไม่จีอ่ะกูเย็นเย็นไหนซออาจ้าไหนซออาต้วยไหนซออาเลยอ่ะตะแกเนเปจริงๆดิเข้าใจมั้ยล่ะถ้าอย่างโลกาจีอ่ะสั่นเจียนเจียนเนี่ยดาวน้าเลยไปแล้วဒီနေမှာဦးဇင်းတို့မာစီဆောဘုရားကြီးသင်ပေးထားတဲ့တွေးပုံတွေးနည်းကလေးရှိတယ်။ဆိုရည်တွေးပုံလေးပေါ့။ဆရာကြီးဆရာတို့ကြီးကနတ်တေမြမာတွေအကြောင်းကိုပြောတဲ့အခါမှာအဲ့ဒီအတွေးလေးကိုထည့်ပြောတယ်။အလွန်တန်ဖိုးရှိတယ်။ဘာပြောလို့ဆိုတော့ရှင်တော်ကမဖြစ်ခဲ့ဘူးတာတွေအခုခေတ်ဖြစ်နေတာတွေရှိပါတယ်တဲ့။ဟုတ်လား။အဲ့ဒါကိုအပြန်အလှန်လေးစဉ်းစားကြည့်ပေါ့တဲ့။အခုခေတ်မဖြစ်တာတွေရှင်တော်ကလည်းဖြစ်နိုင်ခဲ့တာပဲတဲ့။ရှိတော့မဖြစ်ခဲ့တာလေအခုဖြစ်နေတာမရှိဘူးလားရှိပါဘူးအဲ့လိုဆိုလို့ရှိရင်ရှိတော့မဖြစ်ခဲ့တာတွေလည်းအခုဖြစ်ချင်မှဖြစ်မယ်ပေါ့သဘောပေါက်လားဦးဇင်းပြောတာအေးဒါကြောင့်ပေးတဲ့ပေါင်းတော်တို့တချို့ကနတ်တွေကိုမယုံဘူးမျက်မှောက်တောင်ရှိတယ်ဆိုတာမယုံဘူးအမတိသူတို့မယုံတာတွေအများကြီးပဲမျက်မှောက်တောင်ရှိတယ်မယုံဘူးဆိုတာကနောက်ဆိုလို့အဲ့ဆိုကြီးပဲရှင်းပြတာဘာရှိဆိုလို့ကြီးကအလွန်တဘာဝကြံသူကိုယ်တိုင်ဆိုရကတက်ပြီးတော့သူကိုယ်တိုင်ပြန်ဖြေတာတွေအများကြီးရှိဒါမျိုးတွေလူတွေတန်လဲရှိတယ်ဆိုတာကိုသိလို့ခဲ့ရမှာဆိုဦးဇင်းတို့အခုနာနာဘာဝဝိနာဘာဝတစီတွေတရေတွေပြိတ္တာတွေရှိတယ်ဆိုတာဒါလူတိုင်းလက်ခံရနိုင်ငံခြားပိုးတောင်မှဒီလိုဇာကားတွေရိုက်ပြီးတော့ပြနေတာမရှိဘူးလားရှိတယ်အဲ့ဒါဒီမျက်စိနဲ့မြင်ရတာတကယ်တမ်းမမြင်ရမျက်စိနဲ့မမြင်ရဘဲနဲ့ရှိနေတာတွေလောကကြီးမှာအများကြီးရှိတယ်အဲ့တော့မြင်ဖို့တောင်ဆိုတာလဲနဲ့တည်နေတဲ့နေရာဖြစ်တဲ့တွေ့ကြောင်းလူတို့ရဲ့မျက်စိဖြင့်မမြင်ရတဲ့အလွန်နှုံးညံ့သိမ်မွေ့တဲ့ရုပ်တမျိုးဖြစ်တယ်လို့ယူဆပေါ်ရရှိတယ်လို့ဆိုရဲအလုံးဆုံးဖြစ်တယ်။ဒီကျောကဘာဘုံမျိုးပတ်နေတဲ့ကဘာကြီးကိုအကုန်လုံးလူတွေကအကြရာစားတိတယ်ပေါ့မျက်မှောက်တော်ဘယ်ရောက်နေရော။တကယ်တော့မြတ်စွာဘုရားရဲ့အဆုံးအမသာသနာဆိုတာပြစ္ဆုတ်ပံချမ်းသာကြောင့်တန်တရာချမ်းသာကြောင့်န
နောက်ဆုံးတန်တရာဆင်းရဲကလွတ်မြောက်ကြောင်းတရားလေးဘာမှမဟုတ်တဲ့ဒီအကြောင်းအရာလေးပုံမှာတန်တရာတချို့ကဒီမြတ်စွာဘုရားရဲ့အပေါ်မှာတန်တရာဝင်သည့်အထိနော်သူတို့ရဲ့စိတ်ထဲမှာညင်နှောမှုတွေဖြစ်ကြတာရှိပေါ့ဒါသူတို့တွေအရန်ရှုံးတယ်အရန်နဲ့နာဟုတ်လားတကူကနားမလည်ဘူးဆိုရင်နားလည်တဲ့လူကိုမေးရင်လည်းကောင်းတာပေါ့ကိုမျက်မှောက်တောင်းနဲ့ပတ်သက်ပြီးတော့ဆရာကြီးရဲ့အလိုလေးရှင်းပြတယ်နော်လောကကြီးမှာမျက်စိနဲ့မမြင်နိုင်မဲနဲ့ရှိနေတဲ့အရာတွေအများကြီးရှိတယ်။ဆိုကြပါစို့အခုဝေးဝေးမကြည့်နဲ့။တကယ်တော့ဦးဇင်းတို့အများကြီးရှူနေတဲ့လေလေရှိတယ်ဆိုတော့သိနိုင်တာပေါ့။ဟုတ်လားဒါပေမဲ့မြင်ရလားဆိုတော့မမြင်ရပါဘူး။ဟုတ်တယ်မဟုတ်လား။အမြင်ရမဲနဲ့ရှိနေတာပဲလေ။သောပေါက်ရင်လားဗျ။အေးဒါတော့အဲ့ဒါဦးဇင်းတို့ပြေးတဲ့ပေါင်းတော်တို့ငကားမင်းကြီးကပါတယ်တော့ဝမ်းသာလုံးလို့အမီးရိုက်ခတ်ပြီးတော့မျိုးလာအဲ့ဒီမှာပဲတော့ပြောရပါစို့လူလင်ရောင်ဆောင်ပြီးတော့လူလင်ရောင်လေးဖန်ဆင်းပြီးတော့ဥဒရာလူလင်နောက်ကနေမြတ်စွာဘုရားကြီးကိုဒုလိုက်သွားတယ်အလုံးဝိုင်းကြည့်နေတဲ့ပေးတဲ့တွေလည်းနောက်ကနေလိုက်သွားကြတာပေါ့မြတ်စွာဘုရားသွားပူရတာသူလည်းဘုရားပွင့်ပြီးချင်တာတီးတော့လိုက်သွားဟိုရောက်တော့မြတ်စွာဘုရားကိုလည်းတွေ့ရတယ်တွေ့ရောဝန်းနေလုံးလို့တဲ့တိထန်စွာငိုကြွေးတယ်ဟုတ်လားအဲ့လိုငိုတဲ့ကောင်ကမြတ်စွာဘုရားကတကတော့ဘာလို့ငိုရတာတုံးလို့မေးတော့မှမြတ်စွာဘုရားတဲ့တပြည့်တော်ကအလွန်ရှိလျားလှစွာသောကာလပတ်လုံးလူဖြစ်ကိုမရခဲ့ဘူးတခါမှမရခဲ့ဘူးပြီးတော့သူတော်ကောင်းတရားကိုလည်းတခါမှတပြည့်တော်မနာရဘူးမြတ်စွာဘုရားကိုလည်းတခါမှတပြည့်တော်မဖူရဘူးတဲ့သူအဲ့လိုလျှောက်ဒါကြောင့်ဝန်နေလုံးလို့သူငိုတယ်ဆိုတဲ့အကြောင်းအဲ့ဒီကြတော့မြတ်စွာဘုရားကတခါကြီးလူဖြစ်ရဖို့ဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ဘူး။ဟုတ်လား။လူဖြစ်ရဖို့ဆိုတာဘာလဲလို့လွယ်ကူတဲ့ကိစ္စမဟုတ်။သူတော်ကောင်းတရားနာယူဖို့ဆိုတာလည်းလွယ်ကူတဲ့ကိစ္စမဟုတ်။ဘုရားပွင့်ဖို့ဆိုတာလည်းလွယ်ကူတဲ့ကိစ္စမဟုတ်။ဒါတည်းအလွန်ခက်ခဲတဲ့ကိစ္စတွေအလွန်ဖြစ်နိုင်ခဲ့တဲ့အရာတွေ။ဒါကြောင့်တတ္တဝါတွေဆိုတာကလောဘဒေါသမောဟနဲ့ပဲပျော်ကြနေဆိုကြမှာဆို။လောဘဒေါသမောဟဆိုတာလည်းပဲအပေလေးမဟုတ်တာလည်းရောက်သွားစီတဲ့အကြောင်းတရားတွေ။အဲ့တော့ပေလေးပုံရောက်သွားပြီဆိုလို့ရှိရင်ဒီသရဝါဒီသူကတိပုံကိုပြန်ရောက်ဖို့ဆိုတာကအလွန်တရာမှခဲရင်တယ်ပေးသလိုကြားဥပါတယ်တမုဒ္ဒရာထဲမှာမျက်စိနှစ်ဖက်အစုံပြည့်နေတဲ့လေကမ်းတစ်ကောင်ကလည်းပွားကျင်ရသွားနေမယ်မျက်စိပြည့်နေအောင်ဆိုတော့သူကဥတီချက်မရှိဘူးပွားကျင်ရသွားမယ်ပေါ့အဲ့ဒီတမုဒ္ဒရာထဲကိုပဲပေါက်တစ်ပေါက်ပေါက်ထားတဲ့ဒုဗျာတစ်ချောင်းလူတစ်ယောက်ကပြစ်ချလိုက်မယ်အဲ့ဒီဒုဗျာကလည်းမျောကျင်ရမျောမယ်ပေါ့အလုံးအပြောကြည်တဲ့သမုဒ္ဒရာကြီးထဲမှာမျက်စိနှစ်ဖက်ပြက်နေတဲ့လေကမ်းလည်းကောင်ကလည်းသွားခြင်းရသွားမယ်။အပေါက်တစ်ပေါက်တည်းပေါက်ထားတဲ့တဘိုးပြားတစ်ချောင်းကလည်းပဲမျောခြင်းရမျောမယ်။အဲ့ဒါကိုမြတ်စွာဘုရားကယဟန်လို့တဲ့။အဲ့ဒီမျက်စိကမ်းနေတဲ့လက်ရည်ခေါင်းနဲ့အဲ့ဒီတဘိုးပြားမှာရှိတဲ့အပေါက်စွန့်မိဖို့ဆိုတာလွယ်တယ်လို့ဆိုနိုင်မလား။အလွယ်ပါဘူးဗျာတဲ့။အလုံးမဖြစ်ထောင်ဖြစ်ခဲ့ကိစ္စကြီးက။သမုဒ္ဒရာလည်းဟောပြောနေတယ်အမြင့်တဲ့ချောင်းထဲမှာတော့ဆွမိဖို့မလွယ်ဘူး။ဒါမြတ်စွာဘုရားကလူအဖြစ်ကိုရမ်းဖို့နဲ့ဆိုင်တယ်။အဲ့ဒါကိုခက်ခဲတယ်လို့မရှိနိုင်ဘူးတဲ့။အဲ့လေကမ်းတခမ်းရဲ့ခေါင်းနဲ့တပေါက်တည်းသောတဘိုးရဲ့အပေါက်သမုဒ္ဒရာထဲမှာဆွမိဖို့ကိစ္စသည်လူအဖြစ်ကိုရမ်းဖို့နဲ့နှိုင်းချလိုက်ရင်အဲ့ဒါခက်ခဲတဲ့ကိစ္စလို့မရှိနိုင်ဘူးတဲ့။တကယ်စင်စစ်လူအဖြစ်ကိုရခြင်းကအတန်လေးအတန်ပြီးတော့ခက်ခဲတဲ့ကိစ္စဖြစ်တယ်လို့။ဒါဝိညာဉ်တော်တန်ရုပ်ပါဠိတော်မှာမြတ်စွာဘုရားကိုလိုနေဟောတာ။ဒါကြောင့်ပြည့်တဲ့ပေါင်းတော်လူဖြစ်ကိုရဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူး။ဘလို့ရွေချင်းတဲ့ဒီစကားလေးကိုမှတ်ရမှာလို့စဉ်းစားရမှာလို့ခုဝါလေးကိုတံပိုးထားဖို့ဆိုတဲ့ရည်ရချင်းပေါ့။ဟုတ်လား။ပုံပုံပဲပဲအလုတ်တင်နေတို့ရထားတဲ့ဘဝကမထိုက်တံပိုးဆိုတဲ့အတွေ့မျိုးပေါ့။သောပေါက်လားဗျ။စောစောကဦးဇင်းတို့ဒီတန်းတော့မှပြောရင်နော်လူတွေကနေခြင်းနဲ့မသေးခြင်းမူရှင်ခြင်းနဲ့ပဲချင်းကြရင်ပြင်းထန်တော့တေတော့မယ်လို့သိတဲ့ချင်းအခုလောလောကူကူရှောရှောရှူရှူရရနေတဲ့တည်ခြင်းတရားကလည်းမချင်းချောက်သေးပါဘူးလောလောဆယ်ဟုတ်လားဒါပေမဲ့ဒီလိုအနေထားမျိုးမှာတော့ဒီရှင်ရင်းကိုဘယ်သူမှတံပိုးထားအောင်မှမသေးဘူးဖြစ်တယ်လို့ပဲနေလိုက်တာဟုတ်လားကုံသွားလို့လည်းနှာကြီးကုံလို့လည်းနှမျောတည့်ရကုံသွားလို့လည်းမနှမျောဘူးဟုတ်လားဒါဒီလိုပဲကုံသွားတာပဲလေဆိုဒီလိုပဲနေလိုက်တာဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတော်တို့လူ့ဘဝရဖို့ဆိုတာမလွယ်ဘူးအဲ့ဒီမှာဖြည့်ွှတ်ပြီးတော့မြတ်စွာဘုရားကလူဖြစ်ပြန်ပြီဆိုတော့လည်းပဲအသက်ရှင်ဖို့ဆိုတာမလွယ်ဘူးတဲ့ဒါလေးကိုတော့ပူဇာပြပြီးတော့စဉ်းစားသိခြင်းပါလေဟုတ်လားအေးပထမောင်းတရားနာယူဖို့ဆိုတာလည်းမလွယ်ဘူးဘုရားပို့ဖို့ဆိုတာလည်းမလွယ်ဘူးဆိုပြီးတော့စောစောကနေတဲ့ဘက်မှာ
ဥရှင်တို့ဟောခဲ့တဲ့ပြောခဲ့တဲ့ရှင်းခဲ့တဲ့ကာထာလေးမြတ်စွာဘုရားအိမ်မှာဟောတယ်ကိရှောမနုဿပတိလာဘောကိရှံမစ္ဆန္တဇီဝိတံကိရှံတတမတဝနာကိရှောဘုဒ္ဓနာပုပ္ပံောဒီကာထာလေးအိမ်မှာဟောတယ်ဟုတ်လားဒါကြောင့်အခွင့်အရေးဆိုတာရနိုင်ခဲ့တယ်ဒီနေ့မှာဥရှင်တို့အခွင့်အရေးဆိုတာနဲ့ပတ်သက်ပြီးတော့ဝေကြီးတွေလွယ်လွယ်ကူကူရနိုင်တဲ့အခွင့်အရေးဆိုပြီးတော့ချုပ်ပြောကြတာရှိတယ်။ဟာဒါစီဘောကြီးအခွင့်အလန်းပြောရတာမရှိဘူးလား။အချို့ဒါပညာကြီးအခွင့်အလန်းဟာဒါတော့ကျမကြီးအခွင့်အလန်းပြောရတာရှိတယ်နော်။အဲ့ဒီအခွင့်အရေးတွေလည်းကောင်းပါလေမကောင်းဘူးလို့မဆိုတော့ဘူး။ဒါပေမဲ့အခွင့်အရေးတကအခွင့်အရေးတဲမှာတော့မဂ်ကင်ရှင်းပါးကိုကျင့်သုံးခွင့်တတိပဋ္ဌာန်တရားကိုပွားများခွင့်ဆိုတဲ့ဒီအခွင့်အရေးတည်တာလည်းတန်ဖို့ရှိတော့အခွင့်အရေးလို့ပြောရမယ်။ဘာဖြစ်လို့တော့ဘယ်အခွင့်အရေးမှဒီအခွင့်အရေးကိုမမှီဘူးလို့ဘာကြောင့်ပြောရတာတို့ဘယ်အခွင့်အရေးကြောင့်ဘာဒီကိုဘယ်လောက်ဖယ်ရှားပါလဲပြောပြောဒီအခွင့်အရေးကြောင့်ရတဲ့အကျိုးရတတ်ကိုဘယ်လိုမှမမှီဘူးဆိုကြပါစို့စီဝါရေးအခွင့်အလမ်းတွေနဲ့တိုးလို့တတိကြီးဖြစ်တယ်ပတ်စံတွေသိပ်ပေါ်တယ်ဆိုကြပါစို့ဟုတ်တယ်ပတ်စံပေါ်တာပေါ်မှာမှမပေါ်ဘူးမဆိုလိုဘူးဒါပေမဲ့ဘယ်လောက်ဖယ်ပတ်စံတွေပေါ်ပေါ်ဒုက္ခမငြိမ်းဘူးလူရင်းစဉ်းစားတတ်ဖို့လိုတယ်နော်ဘလောဘဲပစ္စည်းဥစ္စာချမ်းသာကြွယ်ဝကြွယ်ဝပါတဲ့တို့ဒုက္ခမငြိမ်းဘူးသုသရုံးမှာမျောနေရတဲ့အနေထားကမလွတ်ဘူးဆိုရင်မှုတွေဘူကျွေးမှုတွေတေချာဖို့လားဆွနမှုမကင်းဘူးဒွတာမှုမကင်းဘူးတေချာဖို့ပစ္စည်းမယ်ဆိုတာထင်ရှားတယ်အဲ့ဒီအချိန်မှာရင့်ကျက်တဲ့သိဉာဏ်မရှိဘူးဆိုရင်တေချာဖို့စိတ္တရှင်ကြီးပဲဖြစ်ဖြစ်အနာရှင်ကြီးပဲဖြစ်ဖြစ်ဘလောက်နာမည်ကျော်ကြတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒကာမတို့ဦးရှင်တို့တွေအားကြရတဲ့ဘလူပုဂ္ဂိုလ်မျိုးမဆိုဒုက္ခငြိမ်းလားမငြိမ်းဘူးဟုတ်ရလားဒါကြောင့်ပဋ္ဌံဘလောက်ပေါ်ပေါ်ဒုက္ခမငြိမ်းပညာဘလောက်တက်တက်ဒုက္ခမငြိမ်းဘူးကျမကြီးဘလောက်ကောင်းကောင်းဒုက္ခမငြိမ်းဘူးကိုယ်ကိုပြောလိုက်လေဘာကြီးပဲဖြစ်နေနေလောကီလိုဘာကြီးပဲဖြစ်နေနေဒုက္ခမငြိမ်းဘူးဒါကြောင့်ဘယ်အခွင့်အရေးဘလောက်ပဲကောင်းပါလေပြောပြောသတ္တဝါတရားကိုကြိုးစားအထုတ်ခွင့်ရတဲ့အခွင့်အရေးဒီကောင်းဆုံးပဲဘာလို့အဲ့ဒီအခွင့်အရေးကိုအသုံးချလို့ထိရောက်တဲ့အကျိုးရလဲရခဲ့မယ်ဆိုရင်ဒုက္ခမငြိမ်းဘူးလားမငြိမ်းဘူးဒီလေတကယ်လို့ဒါကတော့ဘုရားရှင်တို့မြညာပုံညာကိုရခဲ့မယ်ဆိုရင်ဒုက္ခငြိမ်းတာပေါ့။ဟောတော်တမတိမြညာပုံညာရမယ်ဆိုရင်ပထမပါးငြိမ်းတယ်။အပေလေးပါးဒုက္ခအရင်ငြိမ်းတယ်။နောက်ဆုံးရတ္တမညာရတ္တပုံညာရမယ်ဆိုရင်ဒုက္ခအလိုငြိမ်းသွားမယ်။ဟုတ်လား။ဒါကြောင့်ပြည့်စုံပေါင်းလို့တော့အခွင့်အရေးတကအခွင့်အရေးတွေမှာဒီအခွင့်အရေးတွေတန်ဖိုးရှိတယ်။တန်ဖိုးအရှိဆုံးဖြစ်တဲ့အတွေ့အကြုံရဖို့လည်းမလွယ်ကူဆုံးပဲ။ဟုတ်လား။ဒါကြောင့်အခွင့်အရေးဆိုတာရဖို့ခရင်တယ်။ပဉ္စတရားစပြောတော့အခွင့်အရေးဆိုတာရှမ်းဖို့ခင်းရင်တို့အခွင့်အရေးဆိုတာပျက်စီးလွယ်တဲ့သဘောလေးရှိတယ်ဆိုတာလေးလည်းစဉ်းစားရမယ်လို့ပြောခဲ့ဘူးလားအဲ့ဒါလေးလည်းစဉ်းစားသိချင်းမဟုတ်ဆိုတော့ဘုရားကြီးပြောတာပိတ္တဒနာထဲမှာရွှဲမိတယ်ပါဒီခန္ဓာနဲ့ဒေသနာမကွဲသေးမီမကွာသေးမီဟုတ်လားအဲ့ဒါဒီဘက်ကပါဒီခန္ဓာကိုယ်ကြီးပျက်စီးပြီဆိုရင်တော့သုသရုံကအလွန်ရနိုင်ခဲ့တဲ့တန်ဖိုးကြီးတဲ့အခွင့်အရေးကဒီဘဝအတွက်တော့ပြီးသွားပြီ။ဟုတ်တယ်။စဉ်းစားကြည့်နော်တခါရုံမှာပြ။တော်ဒီခန္ဓာကိုယ်ကြီးကလည်းဘယ်ချင်းပျက်စီးမယ်လို့ဇုမကန္တိကမှာပြောလို့မရဘူး။တတိယအခွင့်အရေးလေးကဘလောက်ဆုံးရှုံးလွယ်တဲ့ခန္ဓာကိုယ်ဒီဆုံးရှုံးလွယ်တဲ့လောက်ဒီအခွင့်အရေးလည်းဆုံးရှုံးလွယ်တယ်ဆိုတဲ့အတိတ်ကိုမသိရဘူးလား။မသိရဘူး။ခန္ဓာကိုယ်ကဆုံးရှုံးလွယ်တဲ့ပျက်စီးလွယ်တဲ့ဆိုတာနဲ့ပတ်သက်ပြီးတော့ကာယမိမံကုံဘုပမကာယမိမံဝိတိတ်တဝဒီခန္ဓာကိုယ်ကြီးဟာမြေဦးတစ်လုံးနဲ့တူတယ်လို့မှန်မှန်ကန်ကန်နားလည်ရမယ်လို့ရွှေပြန်ဟောဟုတ်လားချိန်မီပြက်လေတယ်ကွဲလေတယ်ပေါ့အမကန်ကျဲဘာမှမရှိဘူးအဲ့လိုပဲတကယ်တော့ဘုရင်တို့ခန္ဓာကိုယ်ကလည်းပဲအမကန်ကျဲမရှိဘူးဒါပေမဲ့ခက်တာကသူ့ရောကိုရောအားလုံးပေါ်နေကိုခန္ဓာကိုယ်ကြီးကတော့ပျက်စီးလိမ့်မယ်လို့ထင်ကိုမထင်ဘူးဟုတ်တယ်ဟုတ်လားတိကြတာကလည်းပဲပျက်စီးသွားတဲ့လူတိုင်းလည်းပဲအဲ့လိုမထင်တဲ့ကြားတဲ့ကပဲပျက်စီးသွားရတယ်။ကဲ။ဟုတ်တယ်မဟုတ်လား။တကယ်မြတ်စွာဘုရားတန်လာတုတ်တယ်မှာဟောတာရှိတယ်။သမဲ့နွားကိုတကောင်ချင်းဆွဲဆွဲသွားသလိုပဲတဲ့။တင်းမင်းကဒီတတ္တဝါတွေကိုတကောင်ချင်းဆွဲဆွဲသွားနေတာ။ဘယ်အချိန်မှအဲ့ဒီကံစိုးမဲကကိုယ်စီရောက်လာမလဲဆိုတာမသိနိုင်ဘူး။ဟုတ်လား။ဒါကြောင့်ပြည့်တယ်ပေါ့ဆိုတော့အခွင့်အရေးဆိုတာရှားဖို့ခရင်တဲ့လောက်ပြည့်စည်ဖို့ကြတော့အလွန်လွယ်တယ်ဆိုတာကိုနားလည်ရမယ်ဟုတ်လားဒီနေမှာဦးရှင်တို့အခွင့်အရေးရဲ့ပြည့်စည်လွယ်ပုံနေအခန္ဓာကိုယ်ကြီးပြည့်စည်သွားမှအခွင့်အရေးဟာဒီဘဝအတွက်ဆုံးရှုံးသွားပြီလို့ဒီလိုနားလည်ထားတာနဲ့တော့မကြည့်စုံသေး
ဒီခန္ဓာကိုယ်ကြီးမပျက်စီးသေးခင်မှာကိုပဲအခွင့်အရေးတွေဟာအားနည်းသွားနိုင်တာလေရှိသေးတယ်ဒီအချက်ကလေးကိုလည်းနည်းနည်းပြောရင်ခန္ဓာကိုယ်ကြီးနောက်ဆုံးပျက်စီးသွားမှာအခွင့်အရေးတွေပျက်စီးသွားမှာပြီလို့နားနဲ့ထားရုံနဲ့မလုံလောက်သေးဘူးခန္ဓာကိုယ်ကြီးမပျက်စီးသေးပါဘူးမတည်သေးပါဘူးဆိုတဲ့ကြားထဲမှာကိုပဲအခုရနေတဲ့တမိုးရှိတဲ့အခွင့်အရေးလေးတွေဟာအားနည်းသွားနိုင်သေးတယ်ဆိုကြပါစို့ဥမာဦးရင်ပြောမယ်နော်ယေရှုဗျာပေါ်တာလေတုတ်တာလေးတကောအင်္ဂုတ္တပါဠိတော်ပိစကနိဗ္ဗတ်ထဲမှာဒုတိယအနာဂတ်ဘယတုတ်တာဆိုတော့မှတ်တမ်းတင်ထားလိုက်ရှိအနာဂတ်ဘယအနာဂတ်မှာတွေ့ကြုံရမယ်ဘေးအဲ့ဒီဘေးကိုစဉ်းစားပြီးတော့အဲ့ဒီဘေးတွေမကြုံငယ်မဆုံငယ်မှာသူတော်ဘုရားကိုထိရောက်အောင်ကြိုးစားအထုထားတဲ့လေအကြောင်းတိုက်တွန်းထားတဲ့တုတ်တာပါအဲ့ဒီတည်းကအကြောင်းညာလေးတချို့ဦးစင်းနေနေလေးပြောပြတံခိုးကြီးမာတဲ့အခွင့်အရေးဟာမတည်ခင်မှာကိုပဲအားနေနိုင်တယ်ဆိုတာလေပါပြောတာတော့ဆိုတော့ပထမတွေ့ကြုံရနိုင်တဲ့ဘေးအနေနဲ့ပြတ်စွာပြဟောတာသူကြမှာဆိုတဲ့ယန္တဘာကစဉ်းစားရရှင်းနေတယ်လာပဲအနာကမှာတွေ့ရမယ့်အနေအထားအဆင်မပြေမှုဘယ်လိုစဉ်းစားလို့ဆိုတော့ငါခန္ဓာကိုယ်ကြီးဟာအမြဲတမ်းဒုပြိုနေမှာမဟုတ်ဘူးလန်းဆန်းနေမှာမဟုတ်ဘူးတနေ့တစ်ချိန်မှာဦးမင်းရှင်ရောခြင်းဆိုတဲ့စရာတရားကတေချာပေါက်ဒီခန္ဓာစီကိုဆက်ရောက်လာလိမ့်မယ်ဟုတ်တယ်မဟုတ်လားဒါအလုံးချင်းရှားတယ်နော်အမြဲတမ်းလူပြိုနေမှာမဟုတ်အာရင်လေးအမြဲတမ်းပြည့်ဖြိုးတော့လန်းဆန်းတက်ကြွနေမှာမဟုတ်ဘူးနော်အစစရရဟောင်းနွန်ဆွေးမြေပြီးတော့ဦးရင်လေးဆိုတဲ့ရှင်ရောတယ်ဆိုတဲ့မကောင်းတဲ့သဘာဝကြီးစရာတရားဒီခန္ဓာကိုတေချာပေါက်ဆက်ရောက်လာလိမ့်မယ်အပူချင်းတရားတေချာပေါက်တွေ့ရတယ်ကိုရင်တရားကိုမတွေ့ဘူးဆိုတဲ့ပုံကိုယ်တွေကဘယ်လိုလူတွေမတွေ့တာစောစောစီးစီးတည်သွားတဲ့လူတွေပဲမတွေ့တာပဲလေတော့မအိုမရရှင်နဲ့လို့များသွားမစုမတောင်းနဲ့ဟုတ်လားမအိုမရရှင်နဲ့လို့စုတောင်းရင်ဘယ်လိုဖြစ်နိုင်လဲငငယ်ရွယ်သေးရစီလို့စုတောင်းတာမျိုးဖြစ်နေမှာဆိုရင်ဟုတ်တယ်မဟုတ်လားဒါကြောင့်သက်ရှင်ခြင်းနဲ့ဆိုရင်တော့ကိုရင်တရားကရှင်ဆိုင်ရမှာပဲလေဟုတ်တယ်မဟုတ်လားတော့ရစွာပဲအဲ့ဒီမှာပါပြောထားတယ်ဟာမအိုမရရှင်နဲ့စုမတောင်းနဲ့ဆိုတာအတိတ်ပဲကောင်းလဲမလွဲနဲ့ဘူးနော်အဘောတန်တရားဝဆင်းရမှာလွမြောက်လို့တယ်နမောဩဝိယရှင်နဲ့မနာဝိယရှင်နဲ့မတိဝိယရှင်နဲ့ဩရတဲ့နာရတဲ့တေရတဲ့ခန္ဓာမယမယရှင်နဲ့လို့ဆုတောင်းတာကဒါဆုတောင်းတဲ့အဓိပ္ပာယ်တစ်မျိုးခုပြောလိုတာကအသက်ရှင်နေတဲ့မဩဝိယရှင်နဲ့လို့ပြောလိုရတော့မရအသက်ရှင်နေရင်တော့ဩဝမှာပဲအသက်ရှင်ခြင်းနဲ့ဆိုရင်တော့ဩဝမှာဒါပြောရပါဟုတ်လားအဲ့တော့မြတ်စွာဘုရားဘယ်လိုစဉ်းစားခိုင်းလို့ဆိုတော့ဩခြင်းတရားဆက်ရောက်လာပြီဆိုလို့ရှိရင်တဲ့မြတ်စွာဘုရားရဲ့အစိုးအမကိုနှလုံးသွင်းဖို့အတွက်မလွယ်ဘူးတဲ့ဒီအချက်ဒီအချက်ဟုတ်လားအိုးလာပြီဆိုရင်သူတော်ကောင်းတရားကိုနှလုံးသွင်းဖို့အတွက်မလွယ်ဘူးတဲ့ငယ်တို့ရွယ်တို့တော်မှာအရင်ကြိုးစားရတဲ့အလုပ်တော့အိုးမေးမစွမ်းဖြစ်လာပြီဆိုတော့မှတော့တိတ်ပြီးတော့မလွယ်အဲ့ဒီအနေအထားကိုနားလည်ပြီးတော့ကိုချင်းတရားမရောက်လာသေးခင်မှာနော်သူတော်ကောင်းတရားကိုထိရောက်အောင်ကြိုးစားရမယ်သူတော်ကောင်းတရားကိုထိရောက်အောင်ကြိုးစားလို့တကယ်လို့သူတော်ကောင်းတရားကိုသာရခဲ့မယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ဒီအိုးလာတော်လည်းပဲကိုချင်းတရားရောက်လာတော်လည်းပဲချမ်းချမ်းသာသာနေနိုင်ပါလိမ့်မယ်တဲ့ဟောဒီအချက်ကိုဥစဉ်ကအရန်သဘောကျနှစ်ချက်တော့ဒီထဲမှာဥစဉ်တို့သတိထားလျာအိုးလာရင်သူတော်ကောင်းတရားကိုထိအောင်လုပ်ဖို့မလွယ်ဘူးဆိုတဲ့အချက်သူတော်ကောင်းတရားကိုသာရအောင်လုပ်ထားမယ်ဆိုရင်အိုးတော်လည်းပဲချမ်းချမ်းသာသာနေနိုင်တယ်ဆိုတဲ့အချက်သူတော်ကောင်းတရားမရှိတဲ့လူကအိုးလာရင်အဆင်ပြေတော့ညာသောဖြင့်အိုးရင်တော့အဆင်မပြေတာပဲများဘလို့အရှင်မပြေတာလို့ဆိုတော့သူတော်ကောင်းတရားမရှိလို့ခန္ဓာကိုယ်ကြီးကအကုန်လုံးယုံရွေးရလာပြီမြင်လို့လည်းမကောင်းကြားလို့လည်းမကောင်းစားလို့လည်းမကောင်းသွားလို့လားလို့မကောင်းပြောလို့ဆိုလို့မကောင်းဆက်ဆံပေါင်းသင်းလို့မကောင်းဘာမှမကောင်းမကောင်းတာတွေတဖြည်းဖြည်းများလာပြီးတော့ကောင်းတာတွေတဖြည်းဖြည်းနည်းသွားအိုးလာပြီရှင်အဲ့ဒါကိုရင်ဆိုင်နိုင်စွမ်းရှိတာသူတော်ကောင်းတရားတစ်ခုပဲရှိအိုးလာတဲ့အချိန်မှာအိုးခြင်းတရားကိုရင်ဆိုင်နိုင်စွမ်းရှိတာသူတော်ကောင်းတရားတစ်ခုပဲရှိသူတော်တရားလာမရှိဘူးဆိုရင်တော့အဲ့ဒီလူအိုကြီးဘွားကအရန်ဆင်းရဲလိမ့်မယ်။ဟိုဟာတည်ခြင်းတရားတည်ခြင်းဟိုလည်းပါခြင်းဒီလည်းပါခြင်းသူတို့လည်းလူပဲလေ။အဲ့ဒါငယ်တဲ့လူတွေကနားမလည်နိုင်ဘူး။အသက်ကြီးကိုနေရာကိုနေတာမဟုတ်ဖဲနဲ့လုံောက်တာပိုသေး။ဟုတ်လား။ဒါမှလို့အဲ့လိုဖြစ်ရတာလို့ဆိုတော့အသက်ကြီးလာတဲ့လူတွေမှာသူတို့မှာသူတော်ကောင်းတရားဆိုတာထိရောက်အောင်လုပ်မထားဘူး။တမ်းမလို့နော်မသိလည်းပဲအရေးမကြီးပါဘူးလေလို့မထားနိုင်ဘူး။မကြတဲ့လူကပုံနာထောင်ခြင်းနဲ့မမြင်တဲ့လူကပိုးကြည့်ခြင်းနဲ့ဓာတ်မှုတွေဖြစ်လာဟုတ်လားအဲ့ပါလေသူတော်ကောင်းတရားမရှိဘူးအဲ့ဘိသက်ပေါင်းသူတော်ကောင်းတို့ကိုကြီးလာရင်ဘယ်လိုလဲဆိုတာလေးကိုစဉ်းစားပြီးတော့လူကြီးတွေကိုဆက်ဆံဖို့လုပ်တယ်
ဒီလမ်းပဲရှောက်ကြတာနော်များသောအားဖြင့်များသောအားဖြင့်တော့ဒီကိုယ်ထဲကပဲဒီပဲပဲအခုလူကြီးတွေကအဲ့လိုမျိုးနောင်ဖြစ်မဲ့လူကြီးတွေလည်းအဲ့လိုပဲဆိုတော့ဟောကိုကြီးလာတဲ့အဲ့လိုဖြစ်မှာပဲဆိုတာစဉ်းစားအဲ့လိုမဖြစ်ချင်ဘူးဆိုရင်အဲ့လိုမဖြစ်အောင်ကြိုးစားဖို့လုပ်တယ်။အမေကောင်သူတော်အောင်လို့အိုးလာလို့ရှိရင်စောစောကပြောတဲ့တံခိုးရှိတဲ့အခွင့်အရေးလေးကအားနေသွားတယ်ဒါတော့တရားကိုနှလုံးသွင်းဖို့အတွက်မလွယ်ကူဘူးလို့အတီလေးမျက်စွာပြဟောတာဟုတ်လားဒါတော့လူတွေကပထမရွယ်ပညာရှာဒုတိယရွယ်ဥစ္စာရှာတတိယရွယ်ကျမဘာဝနာဘာမှသုံးစားလို့မရတဲ့အချိန်ကျမဘာဝနာလေဗျာဟုတ်လားဒါလည်းတချို့ကအုတ်ထင်ပြီးတော့မှတ်ရင်လည်းမှတ်နေကြအောင်နော်ဒါတကယ်မဟုတ်ပါဘူးနော်တကယ်မှတ်တဲ့နေစေကဘုံမဟုတ်ပါဘူးဟုတ်ရဲ့လားဒါကြောင့်ဘေးတပေါင်းတော်ဒါပထမမြတ်စွာဘုရားပြောပြတဲ့ဘေးပေါ့။နောက်ဒုတိယပါပြောတော့ဒီငါခန္ဓာကိုယ်ကြီးကိုတဲ့ကိုကြီးစီနာခြင်းသဘောတရားဆိုတာဆက်ရောက်လာလိမ့်မယ်။ဒီနေ့မှာမတ္တတာဘုခန္ဓာခက်သေးဆိုတဲ့ဒုက္ခသဘောတွေနဲ့ရောပြီးတော့နေရတဲ့အနေအထားရောက်လာလိမ့်မယ်။ဒါအသက်ကြီးလာတာနဲ့အမြခန္ဓာကိုယ်ကြီးကအသုံးကျလာတော့ချွင်းချက်တွေများလာတာဒါဓမ္မတာပဲလေ။အဲ့လိုဆိုရင်မတ္တတာတော့ဘူးကောင်းတာတွေတဖြည်းဖြည်းနဲ့မကောင်းတာတွေတဖြည်းဖြည်းများလာတယ်အဲ့ဒီချွကြတော့ကံဆိုးတဲ့လူများဆိုရင်အသက်ကမကြီးသေးဘူးနာရမယ့်အရွယ်ကိုမရောက်သေးဘူးဒါမဲ့နာနေပြီနောက်ရှိရင်ဘုံမှာလူငယ်တွေလူလက်တွေအများကြီးရှိဘူးလားရှိပါတယ်အဲ့ဒါလိုနာကျင်မှုတွေကြိုက်ခဲမှုတွေမတတ်တာမှုတွေဆင်းရဲမှုဒုက္ခဝေဒနာတွေဖြစ်လာပြီဆိုရင်သူတော်ကောင်းတရားနှလုံးသွင်းဖို့ဆိုတာမလွယ်ဘူးတဲ့အချမ်းသာသာတက်တက်တာတာလေးရှိတဲ့အချိန်မှာတော့မနေကြိုးစားရတဲ့အလုပ်မလက်မသာဖြစ်နေပြီဆိုရင်ဝေဒနာဖြစ်ကြီးနေတာနဲ့သူတော်ကောင်းတရားဘက်ကိုအာရုံပြုနေတယ်ဒီလိုရောက်မှာတဲ့ခမကြီးတယောက်ပတ်စံလေးတော်တော်ရှိပါတယ်เจ้าတကာเจ้าအမတွေတွေကပါတော့ဆုံးတော့တရေဖြစ်တယ်လို့ဆိုပြောရအောင်ဟုတ်လားဆုံးတော့တရေဖြစ်တယ်တရေဖြစ်တော့ပူးပြီးတော့ပြောတော့ပြောတော့သူတကာကြီးကတင်းတေကနေ့လုံးကငါဖြစ်ပြက်ရှုပါဟဲ့ဖြစ်ပြက်ရှုပါဟဲ့လို့ပြောတယ်နေပါလုံးနေလုံးလို့မေးရဲ့တဲ့မေးတော့အဲ့ဒီတရေကပူးဝင်ပူးတဲ့တရေကပါပြောလို့ဆိုတော့တေတော့မဲ့ဆိုငင်းလာပြီဆိုတော့မောင်းဖြစ်ပြက်ကြီးကဘယ်ရောက်နေမှမသိဘူးလို့ပြောတယ်တဲ့နိုင်ငံငယ်တုန်းကဦးဇင်းတို့တကာရေးတယ်အဖေတို့မိတို့ပြောတာဦးဇင်းတို့ရွာရဲ့အတောင်သားမှာအဲ့လိုပါပဲအကြောင်းတကာအကြောင်းမှရဖြစ်ပြက်ပုံနော်တော့တင်းငယ်စုံးနဲ့မျောလာပြီယောဂတွေကနှိမ့်ချက်လာပြီခန္ဓာကိုယ်ရဲ့ဖောက်ပြင်မှုတွေကအကြီးအကျယ်ဖြစ်လာလို့ဆိုတော့တုံယုံတုံလှုပ်ထားတာနဲ့အဲ့ဒီအချိန်မှာမလွယ်ဘူးတုံတုံအလေးအကျင့်လောက်နဲ့အဲ့ဒီအချိန်မှာမလွယ်ဘူးဒါကြောင့်မြတ်စွာဘုရားပြောတာနားလာပြီဆိုရင်သူတော်အောင်တရားအာရုံပြုဖို့နှလုံးသွင်းဖို့ဆိုတာမလွယ်ဘူးလို့ပြောမနာရစားတော့ကအရန်လီမှာကျွမ်းကျင်တယ်အောင်လုပ်ထားနိုင်မယ်ဆိုရင်တော့ရနိုင်ဟုတ်တယ်မဟုတ်လားဟုတ်ပါဘူးဒါမှမသေးခင်တုန်းကတော့စားကောင်တောက်ကောင်ရောက်တော့ပဲလုပ်ထားမဟုတ်မနာခင်တုန်းကတော့ပိုးပဲပဲလုပ်ထားနာရင်တော့မလွယ်ဟုတ်လားဒါကြောင့်အဲ့လိုမျိုးစဉ်းစားပြီးတော့ဒီနာချင်းသဘောတရားရောက်မလာသေးခင်မှာသူတော်ကောင်းတရားကိုထိရောက်အောင်လုပ်တင်တယ်အဲ့လိုလုပ်လို့သူတော်ကောင်းတရားကိုလာရခဲ့မယ်ဆိုရင်တဲ့နာလာတော့လေပဲအဲ့ဒီပုဂ္ဂိုလ်ချမ်းချမ်းသာသာနေနိုင်ပြီဟောဒါလေးတွေကအလုံးမှတ်เสียကောင်းတယ်เนาะနာလာတဲ့ချိန်မှာတရားတော်တို့အရှင်တို့ကိုချမ်းချမ်းသာသာနေနိုင်စေမယ့်အရာကသူတော်ကောင်းတရားတစ်ခုပဲရှိပတ်စံနေလည်းမဟုတ်ဘူးအတိုင်းဝိုင်းနေလည်းမဟုတ်ဘူးဂုံနေတရက်တွေလည်းမဟုတ်ဘူးအဲ့ဒါတွေမရှိဘူးမဟုတ်ဘူးရှိတယ်သူတို့ဘေးမှာဒီတိုင်းပဲရှိနေလားကိုယ်ဘာမှလာပြီးတော့ဒီမှာလုပ်ပြီးတော့အပေးနိုင်ဘူးပတ်စံနေရှိတယ်ဘေးမှာရှိနေပါလေမရှိဘူးမဟုတ်ဘူးတို့တော့ဒီမှာမတက်မတာဖြစ်နေတာကမတက်မတာဖြစ်နေ။တော့နာကျင်ကြိုက်ခဲပျောက်ဆီးထိုးလို့တတ်တာလည်းပိုင်းတော့ရှိကောင်းရှိမယ်။တို့တော့ဘယ်လိုလူမျိုးမရှိအစသာရရ။တော့ဒီလိုနာကျင်မှုလုံးဝကင်းသွားအောင်လုပ်တယ်ဆိုတာမရပါဘူး။ဟုတ်တယ်ပေါ့လား။ပြီးတော့ဒီလိုနဲ့ပဲပြည့်စည်ရမယ်။ဟုတ်လား။ဒါကြောင့်ခန္ဓာကိုယ်မှာဖြစ်ပေါ်လာမဲ့ဒီအခြေအနေဆိုးတွေဒီအခက်ခဲတွေဟာအခွင့်အရေးကိုအားနည်းသွားစေတဲ့သဘောတွေရှိဘူးလား။ကြည့်ရဒါဒီခန္ဓာကိုယ်ကြီးကဖြစ်လာပဲသဘော။နောက်ပတ်ဝန်းကျင်ကြောင့်ဖြစ်လာပဲအခက်အခဲမျိုး။ဟောဒါလည်းရှိသေးတယ်။အဲ့ဒီတုတ်တယ်မှာမြတ်စွာဘုရားမဆက်ပြောတာဆိုလောကကြီးမှာတစ်ခါတည်းရန်ငတ်မွတ်တဲ့ဘေးဆိုတာဂျုံတဲ့တည်း။ဒါဝိဇင်ကအတူချုပ်ပြီးတော့ပြောတာ။အဲ့ဒီငတ်မွတ်တဲ့ဘေးတွေဂျုံလာလို့ရှိရင်သူတော်ကောင်းတရားအာရုံပြုဖို့နှလုံးသွင်းဖို့ဆိုတာမလွယ်။ဒီလိုဘေးတွေမဂျုံသေးခင်မှာသူတော်ကောင်းတရားကိုထိအောင်အားထုတ်လို့သူတော်ကောင်းတရားကရခဲ့မယ်ဆိုရင်ငတ်မွတ်တဲ့ဘေးကြီးဂျုံတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ချမ်းချမ်းသာသာနေလို့ရတယ်။တတိယနောက်ဦးဇင်းတို့လေးခုမြောက်တွေ့ရနိုင်တဲ့ဘေးကမှပြောတော့လူတွေအချင်းချင်းစိတ်ဝမ်းပွဲပြပြီးတော့အမြင်တွေမတူတာကိုအကြောင်းပြုပြီးတော့မေတ္တာဓာတ်တွေခန်းချောက်တာဒေါသတွေအားကြီးတာ
တယောက်နဲ့တယောက်စီလုံးမှုညီညွတ်မှုပြိုကွဲပြီးတော့အမြင်မတူတာကိုအကြောင်းပြုပြီးတော့ဒေါသအာဃာတတွေအားကြီးပြီးတော့မေတ္တာတရားတွေခန့်ချောက်ပြီးတော့နော်တပုံတကံပြီးစစ်မဲ့ပြီးနော်အချင်းချင်းကွဲပြားတဲ့ပြေးပြီးကြောက်စရာကောင်းတရားပါနော်ရှင်းရှင်းပြောရရင်တော့စစ်ဖြစ်တာအလုံးကြောက်စရာကောင်းနော်အခုကဘာကြီးမှာနေရာတည်တည်မှာကွက်ကွက်ပြီးတော့လောင်းနေတဲ့စစ်မီးတွေကြောက်စရာမကောင်းလားအကြောင်းတွေကတော့အမျိုးမျိုးပါပဲဘာကြောင့်ဖြစ်တယ်လို့အကြောင်းတစ်ခုလေးကိုထောက်ပြလို့မဖြစ်ဆုံးအကြောင်းတစ်ခုလေးကိုထောက်ပြခြင်းလေဆိုရင်တော့ကိလေသာတရားတွေကြောင့်ဖြစ်တယ်လို့ပြောရင်တော့လုံလောက်မယ်ထင်ပါတယ်ဟုတ်လားအမျိုးမျိုးသောအကြောင်းအကြောင်းလောကကြီးမှာအချင်းချင်းနှိမ့်ဆက်နေကြတာဒုက္ခပေးနေကြတာတပ်ဖြတ်နေကြတာအရှိဟုတ်လားအမြင်မတူတာကိုအခြေခံပြီးတော့မေတ္တာအားနဲ့ပြီးတော့ဒေါသကြီးကြတာအဲ့လိုတပ်ဖြတ်မှုဘေးတွေကိုပြတ်မှုဘေးတွေစစ်ဘေးတွေဖြစ်လာပြီဆိုရင်သူတော်ဘုန်းတရားအားထုတ်ဖို့ရှိတာမလွယ်ဘူးကိုကြီးတို့နိုင်ငံလွတ်လပ်ရေးချပေးကစားတာတချို့တက်ကြီးတဲ့လူတွေဆိုရင်မိအောင်မအောင်ရောင်းဆောင်တဖို့ဆိုတာဟုတ်လားညင်းချမ်းတယ်ဆိုတဲ့နေရာအလွန်ရှားတော့နောက်တချို့ဘယ်လိုပြောတော့ဆိုတော့မနဲ့လင်းတော့မျက်နှာတစ်ပြီဆိုတော့မအောင်ငါခေါင်းရှိသေးတယ်ကြောက်ရအကြီးလန့်စားစားတထိတ်လန့်လန့်နဲ့နေရနေထားပြီတော့ကိုခုဒီနေရာလေးဒီနေထားလေးညင်းချမ်းတယ်လို့လူတိုင်းညင်းချမ်းတယ်လို့ပြောလို့မရဟုတ်လားဒါကြောင့်ဒီလိုဘေးမျိုးကိုလည်းပဲတွေးပြီးတော့အော်ဒါမျိုးကြီးတွေမကြုံမဆုံးခင်ပါငါသူတော်ကောင်းတရားကိုရအောင်အထုတ်မယ်တကယ်လို့သူတော်ကောင်းတရားသာရမယ်ဆိုရင်ဒီလိုဘေးကြီးတွေမပြောကောင်းမဆိုကောင်းကြုံခဲ့မယ်ဆိုအောင်တော်မှာအဲ့ဒီပုံပေါ်မှာချမ်းချမ်းသာသာနေလို့ရတယ်တဲ့ဟောစဉ်းစားကြည့်နော်ဒါအလုံးအားရတဲ့အကောင်းလားဟုတ်လားအေးနောက်ဦးဇင်းတို့ငါးခုမြောက်ပြောတဲ့ဘေးကြတော့ဘာပြောလို့ဆိုတော့တန်ဃာတွေတင်ကွဲတဲ့ဘေးတန်ဃာတွေတင်ကွဲပြီတန်ဃာတွေကွဲပြားပြီဆိုရင်လေအရန်တွေဟောတဲ့တုတ်တာဆိုတော့ရန်တွေနေနဲ့သူတော်ကောင်းတရားကိုအထုတ်ကိုသိပြီးတော့မလွဲဘူးပေါ့။ဒါကိုနားလည်ပြီးတော့သူတော်ကောင်းတရားရအောင်ကြိုးစားမယ်ဆိုရင်အကယ်၍တန်ဃာတွေကွဲပြားအောင်တောင်းမှသူတော်ကောင်းတရားရှိတဲ့ပုဂ္ဂိုလ်ချမ်းချမ်းသာသာနေလို့ရတယ်။အဲ့တော့ဦးဇင်းကဒီတုတ်တန်လေးမှာဒုတိယနာဂတဘုရားတုတ်တန်လို့ရသော်ဘုရားဟောထားတဲ့ဒီတုတ်တန်လေးအဓိကအချက်ကမှလည်းဘဝမှာအစဉ်မပြေမှုတွေဆိုတာကအခက်အခဲတွေဆိုတာကအခွင့်အရေးကိုအနှောက်အယှက်ပေးမဲ့အရာတွေဆိုတာကဒီခန္ဓာကိုယ်ကြီးကလည်းဖြစ်လာနိုင်တယ်။ပုံဝင်ခြင်းအနေအထားမျိုးမျိုးကြောင့်လည်းဖြစ်လာနိုင်တယ်။အဲဒီကအကြောင်းတရားများစွာရှိဟုတ်လား။တော့ဒါတွေဖြစ်လာရင်သိကြတာကတော့အခွင့်အရေးကအာနေသွားတယ်။သူတော်ကောင်းတရားအထုတ်ဖို့မလွယ်ဘူးလို့ဘုရားဟောတာနဲ့နော်။အေး။အဲ့တော့ဒါတွေတွေ့လာတဲ့အချိန်မှာချမ်းချမ်းသာသာဖြစ်ဖို့အတွက်လည်းသူတော်ကောင်းတရားရှိရင်ရတယ်။ဟောဒီလိုလည်းဟောတာ။သူတော်ကောင်းတရားရဲ့ဆွမ်းရည်တတိကိုလည်းပဲဖော်ကျူးရမှာမဟုတ်လား။ဒါတော့တူတော်တရားသာရှိခဲ့မယ်ဆိုရင်ခန္ဓာကိုယ်ကြီးလည်းဖောက်ပြန်ခြင်းလိုဖောက်ပြန်ပတ်ဝန်းကျင်ကလည်းမလိုပဲဖြစ်ဖြစ်သူကတော့အေးအေးဆေးဆေးပဲနေလို့ရတယ်။ဒါတည်းအာဟုဇေယအကောင်းတဲ့အရာမရှိဘူးလို့အာမရှိဘူး။ဓမ္မန္တရဏံကိစ္ဆာမိဆိုတာဒီတိတော်ဟာတော့ပေါ့ရတာဗျာ။တရားကိုအာဟုရဲဆိုတာဒါပဲနော်။ဒါကြောင့်မိသက်ပေါင်းသူတော်ပေါင်းတို့ခုပြောလို့ရရဲ့အဓိကအချက်ကအခွင့်အရေးဆိုတာဒီခန္ဓာကိုယ်ကြီးပြည့်စုံသွားမှသေဆုံးသွားမှဒီဘဝအတွက်ဆုံးရှုံးသွားတယ်လို့ဆိုနိုင်တာမဟုတ်ဘူးမသေးသေးခင်မပြည့်စုံသေးခင်မှာလည်းအမျိုးမျိုးသောအကြောင်းအကျောင်းအခွင့်အရေးဆိုတာအနဲ့သွားနိုင်တယ်ပြည့်စုံသွားနိုင်တယ်ဆုံးရှုံးသွားနိုင်တယ်ဟုတ်လားဒါတွေကိုစဉ်းစားဖို့ဦးဇင်းတို့ကဘယ်လိုရည်ရွယ်ချက်နဲ့ပြောတာလဲအခွင့်အရေးဆိုတာကိုတန်ဖိုးထားပြီးတော့မြင့်မြတ်သောအလုပ်ကိုလုပ်ရင်းဖြင့်အသုံးချဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီအကြောင်းအရာလေးတွေကိုပြောပြတာဟုတ်လားအခွင့်အရေးဆိုတာရနိုင်ခဲ့တယ်ပြစီလို့ဒီတရားတစ်ခုလုံးကိုအနှစ်ချုပ်လိုက်မယ်ဆိုတော့ဒါပါပဲဟုတ်လားအခွင့်အရေးဆိုတာရနိုင်သေးတယ်ပြစီလို့တယ်ကြားဖို့လည်းမလွယ်ဘူးပြဖို့ကြတော့အနှံ့လွယ်တယ်ဆိုတဲ့အတိတ်ပါဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတော်တို့ကြားထဲမှာဦးရှင်တို့ပြေကပ္ပတနဂမင်းကြီးရဲ့အမေခါထာတွေကိုမြတ်စွာဘုရားဖြည့်ပြတဲ့တရားခါထာတွေကတော့အတိတ်ပဲတစ်မျိုးပေါ့သူကတော့အလွန်လေးနေတဲ့အပိုင်းမှရှိတယ်ပေါ့နော်ဒါတွေလည်းပဲဒီတရားကိုဟောရင်းနဲ့ဒါစမီဆက်ရာကိုပြောရင်းနဲ့လေးနဲ့တဲ့အတိတ်ပဲဒီကိုမှတ်သားရတာဆိုတော့ပို့ပြီးတော့ပြည့်စုံသွားတယ်လို့ဆိုရမှာမဟုတ်လား။အဲကြောင့်မေးတဲ့ပေါင်းတော်တို့အခုဒီကနေ့ညတဏှာကြီးနဲ့အစကားမိနစ်တောင်ကြိုးသွားပြီမိနစ်20လောက်တောင်ရှိသွားပြီ။အလောက်တော်ကြီးကပြောနိုင်မယ်လို့မထင်ဘူးနော်။ချောင်းဆိုးလို့မပြောရင်လည်းမပြောရတော့တော့ဆိုးတဲ့ခါလဲဆိုးပေါ့ပြောလို့ရတော့ပြောလိုက်ပေါ့။အဲတော့ဦးဇင်းကတော့ကျေနပ်ပါတယ်အခုကိုပြောချင်တာလေးအေးစီတီပြောရတယ်။အဒီဝေလေးရလို့ရှင်ဦးစင်းကြီးလည်းပို့နိုင်အောင်သိလား။အေး။အဲ့ဒါမိသက်ပေါင်းတော်တော်ဒီနေ့ည
ရနိုင်ခဲ့တော့အခွင့်ရေးလို့တရားကောင်းစင်လေးပေးပြီးတော့ပေးတယ်ဗောဓတော်တို့တနာရီပို့ဖို့လောက်အချိန်ယူပြီးတော့ဦးဇင်းတို့ပြောလိုက်ပါတယ်အလုံးကိုအနှစ်ချုပ်ကြည့်မယ်ဆိုလို့ရှိရင်သူတော်ကောင်းတရားကိုကျင့်သုံးခွင့်ဆိုတဲ့တန်ဖိုးအကြီးမားဆုံးသောအခွင့်ရေးသည်ရနိုင်ခဲ့တဲ့သဘောရှိတယ်ပျက်စီးလွယ်တဲ့သဘောလည်းရှိတယ်ဆိုတာလေးကိုစဉ်းစားပြကြပါဦးဟုတ်လားအေးဒါကိုစဉ်းစားပြီးတော့မဂ္ဂင်ရှင်ပါတိပ္ပံတရားနိဗ္ဗာန်ရောက်ကြောင်းတရားတွေကိုဆွမ်းအားရှိနေများကြိုးစားအထုတ်ပြီးတော့မိမိတို့ရရှိနေတဲ့အခွင့်အရေးကိုတန်ဖိုးရှိရှိအသုံးချနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆုတောင်းပြီးတော့တကယ်တည်းပြုလုပ်အထုတ်အသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုရဲ့ဆွမ်းသက်တဲ့ကြောင့်ဘုရားတိတော်တို့သည်မဉ္ဇဉ်ဘုံဉ္ဇဉ်မြေနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုရစေကုန်သောဟုပတနာအောင်စုပြုကြကုန်ရာတတိကျေးဇူးတော်ရှင်ကျေးဇူးတော်လည်းပြုတော်မူသောဓမ္မပြရရှင်များ၏ဆွမ်းနိုင်ငံကျောင်းစီပစ္စည်းလေးပါလို့ပါဓမ္မပူဇော်ပြုတော်မူအစီအစဉ်ဆောင်ရံဖြစ်ပြီးကပ္ပကာရအကျိုးတော်ဆောင်ဥထုံးဝေအောင်မှကုသိုလ်ပြုရင်တရားဆောင်ရံနိုင်ပါရန်လေးစားစွာပိုင်ကြားပါသည်စရရှင်များ၏ကျမ၏အချိန်တွင်ဓမ္မဒုတခီးစဉ်ဆက်လက်ထပ်ပါလာရှိပါတော့ကြောင့်အလူရှင်များ၏အစဉ်ဆက်မပြတ်ဆက်လက်ယူနိုင်ပြနိုင်ကြပါရန်ကျိုးပင်း၏မေတ္တာရခံပန်းကြားပါသည်အစီအစဉ်ရဓမ္မရောင်ကြီးဓမ္မတရလုံငန်းခွဲ220မိသားစုမှတင်ငန်းပြည်စုံတစုံလူတိုင်းအစီအစဉ်ဖြစ်ပြီးတာလီပြုဓမ္မရောင်ကြီး68မှာအဖွဲ့ဝင်တို့ကိုစားပြုယူနိုင်ပူဇော်မယ်ပါရန်လေးစားစွာပန်းကြားပါသည်ဆလဗီဥတ္တထောတောင်းရင်ရှင်မြတ်သားစုမှထိပ်ပလျက်တင်ငန်းဆောင်ပါတင်ငန်းချိန်အားဆက်လက်ပြုလုပ်နိုင်ပါရန်ပန်းကြားပါလေ။ဥဆဆတောင်းမောင်မြတ်သားစုမှတင်ငန်းပြုစုံတစားကိုဆက်လက်ပြုလုပ်နိုင်ပါရန်ပန်းကြားပါလေ။ဒုမီဆိုင်ရာယေရှု၏တောင်းမောင်မကြီးမြတ်သားစုတက်ပြုဆောင်ချေရမှာတင်ငန်းပြုစုံတစားကိုဆက်လက်ပြုလုပ်နိုင်ပါရန်ပန်းကြားပါလေ။ဥပါဒီဒေါက်ခိစိန်မိသားစုတက်ပြောင်းကြည့်ရမှာတင်ငန်းပြည်စုံတစုံဆက်လက်ပြောင်းနိုင်ပါရန်ပန်ကြားရပါလေ။အာယုဒါနာစိတ်လူတော်ဖြစ်ဗရန်စိတ်ဖတ်တိုက်ပါကင်လူတိုင်းအစီအစဉ်ဖြစ်ပြီးမိုးစမဲမိတ်ကင်ကြီးဒေါက်အောင်တနာမှာလူတိုင်းနိုင်ပါရန်လေးစားစွာပန်ကြားရပါလေ။ချုပ်မိသားစုတာဝန်ပြုနေမှာဓမ္မပူဇော်တော်သိကျလူနဲ့နိုင်ပါရန်ကပ္ပယကာလမတစင်လူနဲ့နိုင်ပါရန်လေးစားစွာပန်းချရပါလေဥရစာဒေါတိရှိသမီးမိုင်းဆံမိသားစုမှာဓမ္မပူဇော်၅တောင်းကျလူနဲ့နိုင်ပါရန်လေးစားစွာပန်းချရပါလေမြတ်မြတ်တူကြီးရှင်မာရီပရိသတ်ဖွင့်နေခေါ်တဲ့အောင်မြောင်းမှာဓမ္မပူဇော3600ကျပ်ဆက်လက်ပြုနေပါရင်ပန်ကြားရပါလေ။ဥကြောမင်းဓမ္မလာယီတပိယတနာလေးမဖြူစင်ကြောမင်းမိသားစုဖြူစင်စသူရောက်တကုံမှာဓမ္မပူဇော3000ကျပ်ဆက်လက်ပြုနေပါရင်ပန်ကြားရပါလေ။ဒီတရားကြီးအဖွဲ့တပည့်ရောင်းကြည့်ရမှာဓမ္မပူဇော3000ကျပ်ဆက်လက်ပြုနေပါရဲ့ပန်ကြားရပါလေ
ကိုတန်းထားတယ်တော်ကြီးချုပ်မိသားစုမှာဓမ္မပူဇော်တော့တော့ကျဆက်လက်ပြန်နေပါရင်ပြန်ကြရပါလေ ကျောင်းကြီးဦးတဲ့အဲ့ဒီကျောင်းကြီးရမှာဓမ္မပူဇော်တော့တော့ကျဆက်လက်ပြန်နေပါရင်ပြန်ကြရပါလေ ဒီတပတ်တော်လုံးကနေ့ရက်ဆက်နေ့မိုးစပ်ပတ်မိသားစုနေ့အာစနိကလူရှင်များမှာမတည်လူတန်းသောဓမ္မပူဇာ၅သိန်းကျပ်လူနိုင်အစီအစဉ်ဖြစ်ပြီးမဲ့ဝေဝါဝါရှိမှကိုစားပြေလူနိုင်ပါရန်၄၀ဆောင်ပန်ကြရပါလေ။ဒါပါဘုရား။ခொနည်းတော်မီတရားတော်ပြည့်တဲ့မြတ်မှာလူတန်းသောဓမ္မပူဇာ၅သိန်း၉သောင်း၈၀၀ကျပ်လူနိုင်အစီအစဉ်ဖြစ်ပြီး ရှင်မြတ်ပြည့်တော်သောဓမ္မပူဇာစီစဉ်တွင်ကျွမ်းပြီးကြသောဓမ္မပူဇာ၁၀ပါး၁၀သုံးသိန်း၉သောင်း၆၀၀ကျပ်လူနက်ဒါနကုသုံတရဘောမြတ်ခိုင်တော်ကြောင့်ပြည့်ရစ်သံတလိုက်တံဃာတော်ရှင်လူမြတ်တို့၏အာဝါဒဒါနကုသုံပြစ္စမအကျဉ်းသောစေရင်ကျမ်းပြည့်တော်သောဓမ္မပူဇာတရားပွဲတော်နှင့်ဆက်ဆက်သက်ကုသိုလ်ကောင်းကိုဆုဆုတော်အားကျေးဇူးတော်ရှင်ဖြစ်တော်မူသောဓမ္မပူဇာရှင်မြတ်မှာ ဥစ္စာမှုရဲ့ပြုကရေစကြဆင်းခြင်းနဲ့နိုင်ပါရန်ခြေတော်ဥက္ကဲ့ရိုးတိသောရှောက်ထားရပါလေဗျာအလုံးဤသံတော်ချမြတ်တမ်းပြေဝေကြရအောင်ဤမေတို့ပြုလုပ်တာလည်းကုသိုလ်ကောင်းမှုရှိလို့ဘုအာယုံပြုပြီးရေကုသိုလ်ကောင်းမှုရှိလို့ရသံတတိကြောင့်ပညာပေါ်ကြံမြတ်လေးပါကိုလူများတို့ကြောင့်မြောက်ပြုရရှိလို့ဆုတောင်းရမယ်အလုံးသောသတ္တဝါနာကုသိုလ်ကောင်းမှုရဲ့ဖို့ပါကအညီများရပြီးတော့ချမ်းသာကြပါစေလို
အရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဤနေ့ယခုဤနေ့ယခုဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မတဝနဓမ္မတဝနဓမ္မဒေသနာဓမ္မဒေသနာဘုရားအလိုဘုရားအလိုပြေလိုကြရာပြေလိုကြရာချိန်ခါ၌ဤချိန်ခါ၌ဘောအရှိရမြတ်သာရှိရမြတ်ဘုရားရသောဘုရားရသောသာနာကုသိုလ်သာနာကုသိုလ်သောတိယသောသောတိယသောသီလကုသိုလ်သီလကုသိုလ်တရားတော်မြတ်ကိုတရားတော်မြတ်ကိုဤကုသိုလ်တို့ဤကုသိုလ်ဤအစွမ်းတတိယအစွမ်းတတိယမညံဘုံညာမညံဘုံညာအနိဗ္ဗာန်ကိုအနိဗ္ဗာန်ကိုထုတ်ချောင်းဤနိုင်ဘုရားမြောက်ဖြူရပါလို့ဤမြောက်ဖြူရပါလို့ရှင်ဘုရားရှင်ဘုရားဤကောင်းမှုဤကောင်းမှုကုသိုလ်တို့ဤကုသိုလ်တို့ဤဘောဘာကကိုဘောဘာကကိုအသက်ထင်ရှားအသက်ထင်ရှားရှိမရှိဖြစ်ကုန်သောရှိမရှိဖြစ်ကုန်သောဘောဘာမိဘဘောဘာမိဘပြည့်ပြည့်သားချင်းတို့အားပြည့်ပြည့်သားချင်းတို့အားစာထား၍စာထား၍ဘုရားတော်ဘုရားတော်ကိုရှင်မိကုန်သောရှင်မိကုန်သောI'm not sure.
ာကြပါစေ။